ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ BMiss Audiobook Album Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ချက်တော်ယုံခင်ခင်ဆိုတဲ့ဝတ္ထုကြီးရဲ့အပိုင်း၈ကိုဆက်လက်ပြီးတော့မှတင်ဆက်ပေးသွားမှာဖြစ်ပါရစေရှင်။ရေဦးစွာဒီဝတ္ထုကြီးရဲ့စာရေးသူဖြစ်တဲ့ဆရာကြီးမြသန်းတန်းတေအားကျွန်မတို့ရဲ့ YouTube Channel ကနေပြီးတော့ရိုသေစွာနဲ့ဂါရဝပြုလိုက်ပါကြောင်းပြောကြားပြပါစီရှင်။ စာဟုတ်စာပေးကောင်းများကိုစဉ်ဆက်မပြတ်တင်ဆက်ပေးလျက်ရှိတဲ့ဒီမားတို့ရဲ့ YouTube channel လေးကိုပရိသတ်များက subscribe မလုပ်ရသေးဘူးဆိုရင်တော့အောက်မှာရှိနေတဲ့ subscribe ဆိုတဲ့အနီရောင်စာတန်းလေးနဲ့အတူဘေးနားမှာရှိတဲ့ခေါင်းလောင်းလေးကိုလည်းပဲနောက်ထပ်အစ်စ်တန်နိုင်သိရှိနိုင်မှုအတွက်နှိပ်ပေးကြပါဦးနော်အခန်း session ဘိုးမူကြီးဘရောင်းသည်ဇွန်လ၂၂ရက်နေ့တွင်တင်မေါ်ဖြင့်မန္တလေးသို့ရောက်လာရာတန်ကိုစလေအဖွဲဝင်၃ဦး၊ပီယာပွန်၊ဖေယာနှင့်ဆီယာဝင်တို့တင်မေါ်ဆိုင်သို့ဆင်းကြပြီးမစ္စတာလန်စင်ကသူ့အိမ်မှဆီကြူသည်။ဘိုးမူကြီးဘရောင်းမှာမစ္စတာရှောနှင့်လာလာမရမတူကိုလုံးကိုပေါတတုတ်ခန့်ခန့်ဗလာကောင်ကောင်အပြည့်ရှိသူဖြစ်သည်ပြည်လွန်၍ပင်နေသည် ပုမူးကြီးသည်အိုမင်းဟောင်းနွမ်းနေသောတန်သေးနှင့်ဝင်းထရံကားထားသောတန်သေးဝင်းကိုအထင်သေးစိမ့်ပြက်ဟန်ဖြင့်တစ်ချက်မြကြည့်လိုက်ပြီးနောက်မိမိနှင့်တကွမန္တလေးတွင်ရှိသည့်ဗိသုခလူမျိုးတို့၏လုံခြုံရေးအတွက်အဆောင်ချထားသောမက်ဒရက်စစ်ပါရီ၂၀လုံးကိုလည်းစိမ့်ပြက်အထင်သေးသည့်ဟန်ဖြင့်ကြည်ပြီးသူရောက်လျင်တန်သေးတွင်ပထမဦးဆုံးလှုပ်သည့်အပြောင်းလဲမှာနေ့စဉ်မြို့ထဲသူရှောက်ကြည့်ခြင်းဖြစ်သည်မြို့ထဲထွက်သည့်အခါတွင်ဂျိုင်းတွေကျင်းတွေရှင်ဘွက်တွေထူထပ်သည့်လမ်းများတွင် ခြေကျင်သွားရန်မတင်သည့်အတွက်သူနှင့်နောက်လိုက်နောက်ပါများစီးရန်လာဝယ်သည်လာများမှာခီးသွားလာရတွင်အသုံးဝင်သောသွားဖြစ်သည်ဟုသူယူဆသည်ပိုမူးကြီးဘရောင်းသည်သူစားသည့်ဖြစ်သည့်အင်္ဂလန်ပြည်ကုံမြင့်ပေါ်မှတိုက်လာသောလီပြင်းတစ်ချက်လိုမန္တလေးတို့မျိုးစားကြီးရောက်လာခြင်းဖြစ်သည်တရီကျခင်ကြီးကိုအမြဲဝှထားသည့်အတွက်လည်းတောင်ပေါ်သားတယောက်နှင့်ပို၍တူနေသည်ပိုမူးကြီးဘရောင်းသည်မစ္စတာလန်စင်ကိုလည်းနိုင်ငံရေးတွင်စိတ်ဝင်စားခြင်းမရှိအောင်လုံနိုင်သူတဦးဖြစ်၏ လူတွေရဲ့ကုတုံနဲ့အကုတောကအရေးကြီးပါတယ်ဗျာ ဒီတော့အဲ့ဒီဂိုင်းကျောက်ကိုသူ့လှုပ်သူလှုပ်စမ်းပါစေဟုဘုံမူကြီးဘရောင်းကပြောသည်အရေးတကြီးကိစ္စများတွင်ဘာသာတရားကိုဘေးခြိတ်ကာလက်တွေ့ကျကျစဉ်းစားသည့်အတိုင်းလူမျိုးအတီးတီးလို့ဤဘာသာတရားအတီးတီးလို့ကိုနားလေလေးစားတတ်သည်ဘုံမူကြီးဘရောင်းသည်ရန်ကုန်မြို့ကုန်သည်ကြီးများအသင်းဗြိတိရှ်ပိုင်းမြန်မာပြည်ဆိုင်ရာဝန်ရှင်တော်မင်းကြီးချုပ်နှင့်အိန္ဒိယဘိဟံကန်ချုပ်တို့အပြန်အလှန်ပြီးစားများကိုမစ္စတာနန်စင်အားပြသည်ကုန်သည်များအသင်းသည်ကုန်သွယ်ရေးကိစ္စများအပအခြား မိမိဒီကိစ္စကိုမြတ်ထဲ့သွင်းခြင်းရှိပဲဝိရှင်တော်မင်းကြီးထံသို့ရှေးလျသောတိုင်တန်းစာတစ်စောင်ကိုပို့လိုက်သည်ထိုစာ၌အထက်မြတ်ပြီးနယ်ဆက်တျှောက်တွင်ဗိတိရှာအဆိုယဤစစ်တပ်များကိုလုံခြုံရေးအတွက်တိုးချဲ့ထားခြင်းကြောင့်မိမိရုပ်ကုံများကိုမန္တလေးမှကောင်းစွာဝယ်ယူခြင်းမပြုတော့ကြောင်းထို့ကြောင့်နယ်ဆက်တျှောက်ချထားသောစစ်တပ်များကိုပြန်လည်တင်ပြစီလိုကြောင်းစာတွင်ဖော်ပြထားသည်ဤတွင်အိန္ဒိယအဆိုယဤဘူနီမြဲဂျာနီမြဲအယူစားနှင့်အထက်မြတ်ပြီးနှင့်ပတ်သက်၍ မိုးမကောင်းမွန်သော policy တစ်ရက်ကိုချမှတ်သင့်သည်ဟုသောမိမိ၏အယူဆကြောင်းတွင်ဝေခွဲမရဖြစ်နေသည်ဝရှင်တော်မင်းကြီးအချီဆန်သည်ကုန်တယ်ကြီးများအတင်းဤပေးစာနှင့်ပတ်သက်၍ကိုတိုင်ကိုယ်ကျဗားမြအဆုံးဖြတ်မပေးသည့်အထက်လေကောင်းလေသန့်ရှူရှိုက်၍စင်မလာတို့ရောက်နေသည့်အိန္ဒိယအဆိုရထန်တို့စာကူပို့လိုက်သည်သူ၏ထင်မြင်ချက်ကိုလည်းထုတ်ဖော်ရေးသားလိုက်သည်မစ္စတာလန်စင်သည်ရပ်ပောင်းများစွာအတွင်ပထမဦးဆုံးအကြိမ်အဖြစ်ဂျိနက်စွာပြုံးရင်းအချီဆန်ဤစာကိုဖတ်နေသည် ဝန်ရှင်တော်မင်းကြီးကျောက်သည်ကုံတဲမှုျှော့ကျနေသည့်အခြေအနေအတွက်လွန်စွာဝမ်းနေချင်းဖြစ်ရပါသည်။ထိုကိစ္စနှင့်ပတ်သက်၍အစိုးရမှခင်ဖြစ်မိသည့်အလျောက်ထိုပြည်ထနာကိုဗီဒီရှာအိန္ဒိယအစိုးရတိတ ాయని တင်ပြသည်။တို့ရတွင်ဝန်ရှင်တော်မင်းကြီးကျောက်သည်နေဆက်တိတားတွင်စစ်တပ်များချထားခြင်းကြောင့်ကုံတဲမှုကျဆင်းလာရသည်ဆိုသောကုံတဲကြီးများအသိအယူဆကိုမူသဘောမတူနိုင်ပါ။ဖေဖော်ဝါရီလ16ရက်နေ့တွင်ပေါ်ပေါက်လာသောလူမဆန်သည့်တက်ဖြတ်မှုများဖြစ်ပေါ်ခဲ့ပြီးနောက်မန္တလေး ဖြစ်ပေါ်နေသောစိုးရိမ်ဖွယ်အခြေအနေများကြောင့်စစ်တပ်များကိုထ่าထားခဲ့ရခြင်းဖြစ်သည်ဤသို့စစ်တပ်များကိုထ่าထားခဲ့ခြင်းသည် ကျွန်ုပ်တို့နှင့်မန္တလေးရွှေနန်းတော်ကြီးတို့ဤတစ်ဖက်နှစ်တစ်ဖက်ရေးရခြင်းမရှိသောဆက်ဆက်ရေးပေါပောက်ရခြင်းဤအကြောင်းရင်းမဟုတ်ဟူ၍ရလက်တာဖြစ်ပါသည်ကျွန်ုပ်တို့ပိုင်တဲ့မြငိမ့်ချမ်းသားယာကြီးမန္တလေးရှိတန်ကိုစလေအဖွဲနှင့်ဥရောပတိုက်သားများဤအသက်အိုးအိမ်လုံးချုံကြီးတို့ကိုထိပါလာသောမြမပြင်ဤရက်ဆက်ရိုင်းပြမှုများနဲ့စစ်ပြင်းစဲမှုများကြောင့်စစ်တက်များကိုချထားရခြင်းဖြစ်သည်ဟုပါရှိသည်ထို့စားသေး၌အင်းဝပြည်တွင်စစ်ပြင်းစဲမှုများကိုတိုးတက်လှောက်ဆောင်ရရှိကြောင်း ဝိသျှာတို့ဘက်မှအလားတူစစ်ပြင်းစင်မှုများကိုလုံရသည့်အတွက်ဇေယိတ်စကများစွာကုန်ကြချေ။စစ်ပြင်းစင်မှုများကိုရှင်းချလျင်လုံချုံမှုရှိမရှိကိုတန်ကိုစလေမစ္ဆာရှင်းထံမေးမြန်းစုံစမ်းခဲ့ရာမစ္ဆာရှင်းကလုံချုံမှုမရှိဟုဖြေကြားခဲ့ကြောင်းထို့ကြောင့်မိမိတို့အနေဖြင့်လည်းသဘောတူကြကြောင်းပေါ်ပြကားအောက်ပါအတိုင်းဆက်လက်ပေါ်ပြထားသည် သေ ue, no ာနေ go, ာင်မှာစား၍ဝင်းရှင်တော no ်မင်းကြီးကျုပ်၏ထင်မြင um ်ချက်ကိုမိမိအရာများပြေ i, ာင်းလဲစေခြင်းကမတတ်နိုင်တော့ပ oh ါဝင်းရှင်တော်မင်းကြီးကျုပ်သည်ကုံတဲများ၏စိုးရိမ်မှုများနှင့်ညစ်နာမှုများကိုစာနာထောက်ထားသည့်တိုင်ယခုလောလောဆယ်တွင်စစ်တပ်များှောကြခြင်းကိုထောက်ခံခြင်းမပြုတော့ပါ အမှန်အဖျင်းကုံသွဲမှုကြာစင်ချင်းသည်ထိုအကြောင်းအចောင်းဖြစ်သည်ဟုကုံသေးကြီးများအတင်းကမှားယွင်းစွာယူဆနေခြင်းဖြစ်ပါသည်ထိုကြောင့်လူများ၏အသက်အိုးအိမ်လုံခြုံရေးအတွက်ကြားရောက်နိုင်သည့်အန်ဒီယေကိုတားဆီးရမှာမိမိ၏အကြီးကတာဝန်ဖြစ်သည်ဟုယူဆမိပါသည်ဟုဖော်ပြထားပါသည်ဘိုးမူးကြီးဘရောင်းသည်ရေရေမောမောဖြင့်စာကိုယူလိုက်ရင်အင်းသူပြောတာလဲဟုတ်တော့ဟုတ်ပါတယ်ကုတိုင်ရောင်းဝယ်ရေးရဲ့ဗဟုချက်ဟာမင်းလေးမဟုတ်လား မန္တလေးမှာအခြေအနေငိမ်သက်အေးချမ်းနေဆိုရင်တော့အလုံးအဆတ်ဆာရရအစဉ်ပြေချောမောတာပေါ့ဒါပေမဲ့ဒီမှာမငိမ်မသက်ဖြစ်နေရင်တော့ငွေလက်ငင်းမရရင်ကုန်တွေမပို့ချနိုင်ပေါ့ဒီတော့အကျွေးမရောက်တဲ့အခါကျကုန်ကူးတန်းရောင်းဝယ်ရေးဟာလည်းရပ်တန့်သွားတော့တာပေါ့ဒီလိုပဲခြားခြားလေးနေမှာပဲစေမလာကောဘာပြောသေးလဲဟုမစ္စတာလန်ဆင်ကမေးသည်အိုးစေမလာကတော့ကုန်တဲကြီးတွေကိုလေပြောက်ကလေးနဲ့နေသိမ့်လိုက်တာပေါ့ विदेश မြန်မာနိုင်ငံကြီးအထွေထွေကာကွယ်ရေးအထက်စစ်တော့တက်မြှာချထားမှုနဲ့ပတ်သက်သောကိစ္စကိုကုံတဲကြီးများအသည့်နဲ့ဆွေးနွေးရမလို့အားဟုဘယင်ကန်ချုပ်ကယူဆပါသည်လို့စာမပါတယ်ဗျပြယာပုန်းကပြုံးလိုက်လျင်ဒီစာကိုဘယင်ကန်ချုပ်ကိုတိုင်းရေးတယ်ထင်နေဗျဘယင်ကန်ချုပ်ကစကလုံးပြောင်ပြောင်ရေးတဲ့နေမှာတော့ငမူနာပဲ ဝန်ရှင်တော်မင်းကြီးချုပ်ဟာပြင်ခန်ချုပ်နဲ့ပေါ်လစီကိစ္စမှာသဘောထားထက်တူထက်မဖြစ်တီတိုင်ဒီလိုညားမျိုးမှာတော့တတော်အထင်ကြီးတယ်ပြင်ခန်ချုပ်ကတော့တကယ့်ခေါင်းဆောင်ပီတာပါလေဗျာပီယာပွန့်တီချိန်နဲ့နေတီအကယ်၍အကာအကွယ်မဲ့အသက်ခံပါဟုဆိုလင်ပင်ပြင်ခန်ချုပ်ဤအမိန့်ဖြင့်ဆိုလင်အသက်ခံမိပုံမျိုးဖြစ်သည်သူတို့စကားပြောနေကြစဉ်လန်စင်တီသွားလေသူမစ္စဆောကိုအမှတ်ရနေတီဘိုးမူးကြီးဘရောင်းက အချ India, me, ိဆန် o းဟ hey. ာအလင်းလုံးကအိန္ဒိယအဆိုရရဲ့နိုင်ငံသားကြီးအတွင်းဝင်ပဲဗျနောက်တော့မြမားပြည်ကိုလာကျဉ်တာနဲ့ဒီယာထူးကိုလက်ခံခဲ့တယ်အနောက်မြောက်နေစတဲ့ပသက်တဲ့ policy မှာလေတန်နဲ့သဘောကွဲနေတော့ဟုံမှလည်းမနေချင်တော့ဘူးလေသူနဲ့လေတန်နဲ့မတည့်ပြီမဲလေတန်ဟာဘယံကန်ချုပ်တွေတဲမှတော့ပါရမီထူးတဲ့လူပြည်တနာရဲ့ဗဟုချက်မှကိုအမြန်ဆုံးကောက်ကင်တတ်သူအဖြစ်လေးစားလုံးပါပဲ ကျွန်တော်တို့ကခက်ရရဆိုတော့ပါရမီထူးချွန်တာတွေဘာတွေနားမလည်ဘူးဗျဒါဟုတ်စီယူတို့ရီမိုတို့မှခုပြက်တနာတွေကိုဖြေရှင်းနိုင်လိမ့်မယ်လို့ယုံကြည်တယ်။အာဖဂန်ကိစ္စရောမြန်မာပြည်ကိစ္စရောဆိုရင်လေးတန်လဲဖြေရှင်းနိုင်မှာမဟုတ်ဘူး။အပြစ်မဲ့မျိုးသမီးတွေနဲ့ကလေးလေးတွေကိုအစုလိုက်အပြုံလိုက်အောင်းမဲ့တပ်ပြတဲ့အခါကြတော့လေးတန်ဆိတ်ထိခိုက်တယ်။ပြီးတော့လူသက်ပွဲကလည်းဒီနေ့ထိနည်းနည်းတော့ဆက်ဖြစ်နေတုန်းပဲ။ဒါပေမဲ့အင်္ဂလိပ်တန်ကိုးစလဲကိုစော်ကားတာ အင် <ider> <ind Aub ain> ္ဂလိပ်တွေနဲ့ရင်းရင်းနှီးနှီးဆက်ဆက်နေလို့မတင်ကားတဲ့မြမားတွေရှိရင်ရာထူးကဖယ်ရှားပြစ်တာတွေကြတော့လီတန်ဟာဥပကပြုတ်ထားတယ်။ကုံတွယ်မှုကြစင်နာနဲ့ပတ်သက်လို့လဲ "तू ဘာမှဂယူမဆိုင်ဘူး။" ਨੇ ဆက်မြင်းချောင်းတက်လျှောက်မှာမြမားတွေကနှိမ့်စင်နေအမျှကျူးကျော်ဖောက်ပြက်နေတဲ့ကိစ္စတွေကိုလဲ "तू အရေးမထားဘူး။"နန်းတွင်းအစုကအင်္ဂလိပ်တန်းကိုစလဲအဖွဲအပေါ်အချိန်မြွေရန်ပြုတ်လာနိုင်တဲ့အချက်ကိုလဲအตาလက်ပိုက်ကြည့်နေတယ်။ มิสเตอร์แลนซินดี तू ပြောသည်စကားများကိုလက်ခံရုံမအပအခြားဗာများမပြောတော့ဘီအနည်းငယ်ဝေးရာမှာထိုင်း၍စဉ်းစားနေခြင်းမဟုတ်ဘဲကြီးလန့်စာစာကာလကြီးကိုကြုံတွေ့ရသူများဖို့ သူစကားများသည်ဗာမြညင်းစရာအကြောင်းမရှိသူများတွင်မစ္စလန်စင်းသည်ငိုကာမှအခက်အီးနေတတ်သူဖြစ်သည့်အတွက်ဤသို့သောအမြင်များကိုမူလက်မခံနိုင်သူအမြင်တွင်တို့နှင့်မတူဘဲကွဲပြားနေသည်သူများတွင်အဖြစ်အပျက်များကတို့ပြောသည့်အတိုင်းမှန်နေသည့်အတွက်ပိုင်းပိုင်းနေနိုင်လည်းမပြောနိုင် မိမိဒီခရရလူမျိုးတို့ဤသောလျှောက်သူလို့ဟူမီးလင်ဟုတ်သည်ဟုချက်ချင်းအပြေးထွက်ပြီးလိုက်မီထိုကြောင့်ပင်ဆရာအုပ်ကရွေးချယ်ခဲ့ခြင်းမဟုတ်လောလန်စင်ဒီမိမိဤတာနာပြုတ်လုပ်ငန်းကိုလေးနှက်စွာယုံကြည်သည့်တိုင်တခါတရံတွင်မူစဉ်းစားမိသည်မိမိတာနာပြုတ်လုပ်ငန်းတလျှောက်တွင်လန်စင်ဒီတိုင်းပိုက်အုပ်စိုးသူတို့ဤပြုမှုကြင်ကြံပုံများနှင့်ပတ်သက်၍များစွာအနောက်ရှက်ဖြစ်ခဲ့ရ၏ငငယ်ရုံကမူဗီတိရှာလူမျိုးတို့ဤတိုင်းပိုက်အောင်မြင်နိုင်ခြင်းကိုခံရသည့်လူမျိုးတို့သည် ဒီပြားသိခင်ဤကောင်းကြီးမိင်္ဂလာကိုရသည်နှင့်အတူတူပင်ဖြစ်သည်ဟုအောက်မေ့ခဲ့ပူသည်အထူးသဖြင့်မြရထာဆက်ကောင်းနှင့်ခရိယန်သာသနာတို့တန်တရာဖြစ်ဆပ်ပြုနေလေပြီအထူးသဖြင့်အာဖဂန်စစ်ပွဲသည်သူစိတ်ကိုများစွာအနှောက်အယှက်ပေးခဲ့သည် အာဖဂန်နှင့်ဆစ်ပြရကျင်明明းအကြောင်းကိုတီးခဲ့ပြီးဖြစ်သည့်အလျောက်ပြန်၍စဉ်စားကြည့်လိုက်သည့်အခါတွင်ထိုတို့ဆစ်ပြရကျင်းသည်ဗာမရဂုံယူဖွယ်မဟုတ်ကြောင်းကိုတွေ့လာရသည်။မိတိရှားတို့ဂုံယူကျင်းခဲ့သည့်မန္တလေးမတ်စာကျောက်သည်စစ်ပွဲပြီးဆုံးသည့်အတောထိုစာကျောက်ကိုမိမိလည်းစိတ်ကျေနပ်မှုဖြစ်မိသည်။သူ့အမြင်တွင်အဖိုးတန်တော့လေပြန်၍ဆက်ဆက်ထားသည့်ပန်းအိုးတစ်လုံးနှင့်တူနေသည်။ရုတ်တရက်ကြည်လင်အကောင်းပကတိလာပချောမွေ့နေသည်ဟုထင်ရတော့လေအထီမခန့်အကင်မခန့် ไก่ไล่เรียนโจ๋เบ้เป็ดสีตวาดมิอาမျိုးဖြစ်နေသည်မစ္စတာလန်စင်ဤစိတ်ထဲအတွင်းโทတန်เตยะမျိုးပေါ်လာခြင်းမှာအခြားကြောင်းမဟုတ်ဘီယံခတ် चौ ကိုယ်တိုင်ဤစကားများကြောင်းဖြစ်သည်အာဖဂန်ဒီနောင်တွင်လူမျိုးတစ်မျိုးတစ်မျိုးအနေဖြင့်ယက်တီခြင်းမပြုတ်နိုင်အောင်ဖြိုချရမည်ဟုလေတန်ကကျုံးဝါးခဲ့သည်မဟုတ်လား အာဖဂန်စော်ဘွားသည်မိမိတို့ကဲ့သို့သောအခြေခံအာဖြင့်ငြင်းချည်လူလာသည့်လူမျိုးထက်ရုရှားကိုအားကိုးနေသည့်အတွက်ထိုနိုင်ငံကိုဖြိုခွဲပြရမည်ဟုကျုံးဝါခဲ့သည်မဟုတ်လားထိုစဉ်အင်္ဂလိပ်တို့ကအချိန်အမြင်လွဲမှားကာအတင်းချက်ဝင်ခြင်းကြောင့်စိတ်ပြတ်နာကြီးနေသောအာဖဂန်စော်ဘွားရှာအလီသည်ရုရှားတို့ကသွေးဆောင်ဖျားယောင်းခြင်းပြုလာသည့်အခါမိတို့ရှိမည်နီထိုကြောက်ပြကြီးတစ်ချက်သားတွင်အကျိတ်ခံရလျင်မိတို့ခံစားရမည်နီဗီတီရှားတို့ပေါ်လစီကို တို့နားလဲရမင်းဤတိရှာတို့သည်အခြေခံအချင်းငင်းချင်ရင်လိုလားသည်မှာအမှန်ပါ၏တို့ရတွင်သူ့ကိုအောက်ကျို့မှသဘောကျမီမဟုတ်လောဤတိရှာတို့သည်တိတ်ခါရှိသည်မှန်ပါ၏တို့ရတွင်သူတို့စိတ်တိုင်းကြနေပြမှတိတ်ခါရှိခြင်းမဟုတ်လောမိမိတို့အစိုးရဤ policy သည်မှန်ပါ၏လောဟုတခါတရံတူးတန်ရဖြစ်ခြင်းသည်ယခုမှအင်းဝရွှေနန်းနှင့်ဆဆက်ရေးတွင်ဤတိရှာတို့ကအထူးတိတ်ခါရှိနေခြင်းကိုကြီးတွားသည့်အဖြစ်သို့ရောက်ပါနေပါကော မြမာတို့သည်သူတို့ကိစ္စကိုသူတို့ဘာသာစီမံပိုင်ခွင့်ရှိသည်ဟုတစ်ဖက်ကသူယုံကြည်သည်တို့ရတွင်တရားဥပဒေစိုးမိုးရေးနှင့်ငွေဝပ်ပြားရေးကိုချစ်ခင်သည့်အင်္ဂလိပ်တျောက်ဤသွေးထဲတွင်ထိုအရာများသည်ဝင်ရောက်နှောက်ရနေကြသည်လန်စတင်သည်တီဟထနပလင်ပေါ်တွင်ညောင်ရမ်းမင်းသားကိုနန်းတင်လိုသည်ဆိုလျှင်ပြဇွန်တစ်ခုသောအင်အားကိုအသုံးပြမတာဖြစ်နိုင်ပေလိမ့်မည်မင်းတော်မင်းကြီးကိုယ်တိုင်ကလည်းညောင်ရမ်းမင်းသားကိုပင်နန်းတင်စီလိုသောဆန္ဒရှိခဲ့သည်မဟုတ် လောမစ္စတာလန်စင်သည်မိမိအတွေ့ကိုပုံမကြီးဘရောင်းအားထုတ်ဖော်ပြောလိုက်သည်ဘရောင်းသည်သူ့ကိုတောက်ပစူးရှသောမျက်လုံးများဖြင့်လှမ်းကြည့်ဤခမည်းတော်ကျွန်တော်ရှိုးဝတ်ချက်ထုတ်ပြောလိုက်မင်းယံမင်းသားနှင့်သူ့ညီတော်ရောသူတို့ရဲ့သားမယားတွေရောအားလုံးကိုမစ္စတာရှော့ကတိတ်တဆိတ်ပို့လိုက်လို့ရန်ကုန်ကိုရောက်လာတော့ကျွန်တော်ပဲထိန်းသိမ်းဆော့ရှော့ထားရတယ်ဆိုတာခမည်းသီးပြီးလောက်ရောပေါ့ ကိုရောက်တော့မန္တလေးရှုမြို့တော်ကြီးထဲမှာရှိရယ်အလမေများကသူတို့ကိုလှောင်ချံဖို့ရန်ကုန်ကိုလူအယောက်လှုတ်လိုက်တယ်။ဒါကြောင့်ညောင်ရမ်းညီနောင်နဲ့တကွတာမယာများကိုလုံချုံဘေးကင်းရာကာလကတားကိုပို့ခဲ့တယ်။လုံခဲ့တဲ့အီပီလာမင်းဆက်မှာတော့ကျွန်တော့ကိုမြမချင်းမြန်တော်တယောက်ကတွေးကျင်တယ်လို့ပြောတာနဲ့ရန်နာဘက်ကိုထွက်လာတော့ဘယ်သူကိုတွေးရတယ်ချင်းမြန်တော်မင်းချင်းတယောက်အနေနဲ့ဝစ်စားထားတဲ့ညောင်ရမ်းမင်းသားကိုတွေးရတယ်ဗျ။ ဖျံပြုံပြုံနဲ့ကျွန်တော့ကိုစောင့်နေတယ်ပြီးတော့ကျွန်တော့ကိုဘင်္ဂလားနယ်ဘ िय င်ခမ်းဖြစ်နေတဲ့အီဒင်ကိုတိုင်ရေးပေးလိုက်တဲ့စာတန်းကြောင်းကိုထုတ်ပေးတယ်အီဒင်ဆိုတာတခြားမဟုတ်ဘူးဗြိတိရှမမြန်မာနိုင်ငံတော်မှာဝန်ရှင်တော်မင်းကြီးချုပ်လောက်သွားခဲ့ဘူးတဲ့လူခမရတော့မတ်မိကောင်းမတ်မိပါပါ စာထ ok oh e ဲမှာမြမပီအေးနဲ့ပတ်သက်လို့ဘင်းကန်ချုံနဲ့ဆွေးနွေးထားတဲ့အချက်တွေပါတယ်။စာထဲမှာသူကညောင်ရမ်းမင်းသားကိုတတော်သဘောကျနေတဲ့အကြောင်းအထက်မြမနိုင်ငံကရာဇပလင်ဘော်ကိုညောင်ရမ်းမင်းသားကိုတင်နိုင်ရင်အကောင်းဆုံးဖြစ်တဲ့အကြောင်း။ဒါကြောင့်မို့ညောင်ရမ်းမင်းသားကိုရုပ်ဖြတ်လှုတ်လိုက်တဲ့အကြောင်းရေးထားတယ်။ညောင်ရမ်းမင်းသားကလည်းသူ့ဟာအထက်မြမနိုင်ငံကိုသွားမယ်အကြောင်းသူ့ကို ਨੇ ဇက်ကနေပြီးခိုးသွင်းပြဖို့အကြောင်းကျွန်တော်ကိုပြောတယ်။ကျွန်တော်လည်းသူ့တို့အကြံကိုသိပြီးတတော်လေးတုံလှုတ်သွားတယ်။ อีเดนဟာဒီစာကိုဘာကြောင့်ရေးရသလဲအမှန်ကဘင်္ဂလားပြင်းနဲ့လက်ထောက်ပြင်ကန်ချုပ်ဖြစ်တဲ့อีเดนဟာမြန်မာနိုင်ငံကိစ္စတွေနဲ့ဘာမှပတ်သက်စရာအကြောင်းမရှိဘူးရေးချင်းရေးရင်ပြင်ကန်ချုပ်ကတော့လကောင်းလက်ထောက်ပြင်ကန်ချုပ်ကတော့လကောင်းရေးရမယ်อีเดนကလည်း तू ဟာအမေ့အတိုင်းလုံနေတယ်လို့ဆိုတယ်ဒီတော့ခမည်းကဘာလုပ်တယ်လဲဟုလန်စတင်ကမေး၏အံ့ဩမှုကြောင့်သူ့မျက်လုံးများကပြူးကျယ်နေ၏ယုတ်တည့်တော့ကျွန်တော်လဲသူတို့ပြောတဲ့အတိုင်းလုပ်မယ်လို့စိတ်ကူးမိသေးတယ် အထက်မြန်မာနိုင်ငံကလူတွေကညောင်ရမ်းမင်းသားကိုတောင်းတနေကြတယ်။ညောင်ရမ်းမင်းသားတက်ရင်အောင်မြင်ချောမောဖို့အခွင့်အလန်းလည်းရှိတယ်။ဒါပေမဲ့နောက်ကြတော့ကျွန်တော်သမျိုးစဉ်းစားမိတယ်လी။ကျွန်တော်ဒီလိုလုပ်လိုက်ရင်အထက်မြန်မာနိုင်ငံရဲ့နိုင်ငံရေးကိစ္စတွေအားလုံးကိုတဝန်ခံထားရတဲ့အချီဆန်အပေါ်မှာသစ္စာမေ့ရရောက်မယ်လို့တွတ်တယ်။သူမသိဘဲလုပ်လို့မကောင်းဘူးလी။နောက်ရေးချီရဲ့အချက်တစ်ချက်လည်းရှိသေးတယ်။ နေဆက်မှာညောင်ရမ်းမင်းသားကအလံကိုက်ပြီးဝင်လာတာကိုမြင်တာနဲ့တပြိုင်နဲ့မန္တလေးရောက်နေတဲ့ခမည်းတော်ကိုတခါတည်းတမ်းပြီးတေသွင်းပို့လိုက်တယ်လို့ဖြစ်နေမယ်။ဒါနဲ့ကျွန်တော်လဲအချီဆန်းစီပြေးရတာပေါ့။အချီဆန်းဟာတိတ်အံ့အောဟန်မပေါက်ဘူးဗျာ။ဒါကတော့သက်သက်မဲ့ညှက်ပတ်တဲ့အကြံပဲလို့ပြောတယ်။ပြီးတော့ညောင်ရမ်းမင်းသားဟာနေဆက်မှာလူလုံးပြပြီးအထက်မြမာနိုင်ငံတို့သိမ့်ဖို့ဂျန်နေတဲ့အကြောင်း ဒီလိုလှုပ်ရင်မန္တလေးမှာရှိတဲ့တန်ကိုစလေအဖွဲအတွက်အ ని ရများတဲ့အကြောင်းကာလကတားကိုจีนန်ရိုက်လိုက်တယ်။သူ့အင်းနေဘာလို့ရမလဲဆိုတာညွန်ချချက်ပေးပါလို့လဲတောင်းလိုက်တယ်။ဒါပေမဲ့ခက်တာကာလကတားကလူတွေကဒီလိုပွပွလင်းလင်းဆက်ဆန့်လို့ကောင်းတဲ့လူတွေမဟုတ်ဘူး။မြမနိုင်ငံပြည်ထနာနဲ့ပတ်သက်လာရင်ဒီလူတွေဟာနောက်ွယ်ကတရားမဝင်ဆက်ဆန့်ခြင်းကြရတယ်။နောက်ွယ်ကတတိတ်ပုံထောက်ခံခြင်းကြရတယ်။ နောက်ဆုံးတော့သူတို့အကြံပြတ်သွားတယ်သူတို့အကြံပြတ်တော့ညောင်ရမ်းမင်းသားလေးဗာတတ်နိုင်တော့မှလဲကာလကတည်းကကိုပဲပြန်သွားရတော့တာပေါ့ဗီတိရှာအဆိုရရဲ့ပြိရေကစားရာမှာကြားကောင်းလေးဖြစ်နေတာပေါ့ဗျာသူတို့လှုပ်ရက်သည်အခြေခံအချင်းငိမ့်ချမ်းသောသဘောကိုဆောင်းချောင်းအထူးသဖြင့်ထား၍လှုပ်ကင်နေခြင်းဖြစ်ကြောင်းကိုလန်စတင်သတိပြုမိ၏ပုံမှုကြီးဘရောင်းကစိတ်အားထက်သန်စွာဆက်ပြော၏အိန္ဒိယအနောက်မြောက်နယ်စပ်မှကျဉ်းသုံးနေတဲ့ရှေးတို့ပေါ်လစီကိုမြန်မာနိုင်ငံမှာ လာမတုံးတဲ့အတွက်တော်သေးတာပေါ့ဗျာဒီမှသာအိန္ဒိယပေါ်လစီမျိုးကိုကျင့်တုံးရင်အခြေအနေအတော်ဆိုးသွားနိုင်네ခုကာလကတားကလူတွေရဲ့အကြံပြတ်သွားတော့ကျွန်တော်တို့နဲ့ရွှေနန်းတော်တဲကအစုကြားကဆက်ဆက်ကြီးလေထင်သလောက်ဆိုးမသွားဘူးညောင်ရမ်းမင်းသားဟာကာလကတားကနေလျှောက်လာတယ်ရန်ကုန်ရောက်တော့ဗြိတိရှ်အာဏာပိုင်တွေရဲ့စက်မှတ်မှုကြောင့်ပြန်လှည့်သွားရတယ်ဆိုတာသူတို့အထောက်တော်တွေကသတင်းတင်ရမှာပဲညောင်ရမ်းမင်းသားကိုနန်းတိမ်မှုအကြံပြတ်သွားရတာတော့စိတ်မကောင်းစရာပေါ့ ဒါပေမဲ့မတတ်နိုင်ဘူးလေကျွန်တော်တို့ရဲ့အကြီးအတာဝန်ကမန္တလေးမှာရောက်နေတဲ့အတန်အဖွဲရဲ့လုံခြုံရေးဖြစ်နေတာကိုအေပီလာတို့ကစူပါကလာထိုးစင်ကသာထိုးအေးခင်းပေါ်ပေါက်လာခဲ့ရင်သမီးဖြစ်သူအဂါတာဤမိင်္ဂလာပွဲတည်ကျင်းပဖြစ်မီမဟုတ်မိမိအသက်ခံရမိအရေးထက်သမီးဖြစ်သူအဂါတာတယောက်သွေးအလိန်လိန်ဖုန်လိန်လိန်ဖြင့်လဲကျနေမိကိုလမ်းစင်မြင်ရောက်လာသည်မိမိတို့သည်ကံတီးွေလွတ်လာခဲ့ခြင်းမဟုတ်လော အိန္ဒိယလက်ရှိအုပ်စိုးသူတွေကိုကျွန်တော်တို့အယုံကြည်မရှိတာဟာအဲ့ဒီလုံရက်တွေကြောက်မော့ဗျာဒီလူတွေပြောင်းသွားပြီးနောက်လူတွေမြင်မြန်ရောက်နေကောင်းနေပဲဟုတ်ဗွမ်မူကြီးဘရောင်းကအနိမ့်ဂုံချက်လိုက်ဒီမစ္စတာလန်စင်ဒီအိမ်တို့ပြန်ရန်ထသည်ထိုစဉ်ဗွမ်မူကြီးဘရောင်းကလောကုတ်ယူငါစွာပြင်နေုံဗျာမပြန်ခင်တစ်ခွက်လောက်တောက်သွားပါအောင်နနေပပပေါ့ဒီနေ့ကျွန်တော်တို့တို့တွေပြပြပပတောက်ကြစားကြတာပေါ့အဲ့မျက်ဖြန်ဆိုရင်တည်ချင်းတည်နီมา ပမူးကြီးဘရောင်းသည်အစည်းခန်းကိုလှမ်းခေါ်ကာစားစီယာများယူလာရန်အမိန့်ပေးလိုက်ဤမစ္စလန်စင်သည်ပြန်၍ထိုင်သည်အိန္ဒိယအစည်းခန်းသည်စားတောက်ဖွရာများယူလာဤ ꦧ ွေဟဲဝါလာမစ္စလန်စင်သည် ꦧ ွေဟဲဝါလာဆိုသည့်ဘန်းစကလုံးကိုစဉ်းစားနေသည်မိမိ့လို့တာနာအမြင်ဖြင်းကြည့်လင်ပမူးကြီးဘရောင်းသည်တကယ် ꦧ ွေဟဲဝါလာဖြစ်ဤတို့တိုင်အောင်မစ္စလန်စင်သည်လဲထို့တော့သောလူမျိုးကိုသဘောချမိတက်သည်အခန်း၆ ရာကြီးတန်ကိုစလဲကြီးဘုံမူကြီးပန်းတည်မြမနဲ့မြမလူမျိုးတို့အကြောင်းကိုကောင်းကောင်းသိသိမှာဘာမှတနည်းအဖြစ်ပွေမရှိချေ အလုံလုံစရာကောင်းကောင်းမွန်မွန်ရှိပြီဆိုရင်လည်းကောင်းကောင်းလုံးနိုင်မှာဖြစ်၏။ဗုံမူးကြီးပ rounding ဒီလှုပ်လှုပ်ရှားရှားလှုပ်နေရသည်ကိုသဘောကျသူပြီးပြီး။ဘာမျှအလုံမရှိဘဲထိုင်နေရခြင်းကိုငြီးငွေ့၏။အမှန်အအဖြစ်လဲမင်းလေးတွင်အင်္ဂလိပ်တန်းကူစလဲအဖွဲအဖို့ဘာမျှလုံစရာမရှိတော့ပြီ။မစ္စတာရှောကဲတုပ်ပင်တစ်နှစ်လင်ပေါင်4000မျှသောလစာကိုရသည်တိုင်စိတ်နဲ့ပြုတ်ပိုက်ခြင်းမရှိလ။ ပူမူကြီးဘရောင်းသည်ရသည်မြတော်သလင်းအချက်လက်များကိုစူးဆောင်ဤအများအားဖြင့်ထိုးသတင်းများမှာဖန်နီနှင့်ရာချစ်စင်းထံမှရသောသတင်းများတာဖြစ်ဤပူမူကြီးဘရောင်းမှာချောမောခန့်ညားသူတယောက်ဖြစ်သည်ဟုဖန်နီယူဆသည်ဖန်နီသည်တာနာပြုတ်အတင်းတို့လာရောက်ကာပူမူကြီးဘရောင်းနှင့်လာရောက်တွေ့ဆုံလိရှိသည်ဖန်နီသည်စုပြက်လက်ဤအချက်တော်ဖြစ်သည်တိုင်းတန်တယ်တို့သွားလင်မူသူ့အတွက်များစွာအနှစ်ရှိသည်ဖန်နီသည်ထူးဆန်းသည့်သတင်းအတိုးအထွားများကိုယူလာခဲ့ဤ အချို့မှာသူကိုယ်တိုင်ချဲ့ထွင်ပြောသည့်တွင်များဖြစ်ပြီးအချို့မှာလည်းသူစီလာပို့သည့်ပထမလူဤချဲ့ကားထားသောတွင်များဖြစ်၏ဗွမ်မူကြီးဘရောင်းနှင့်မစ္စတာလန်စတင်တို့သည်သူတို့ယူလာသောတွင်မှာကောလာဟလများမဖြစ်နိုင်သောတွင်များထင်ကြီးများချင်းချောက်မှုများကိုရွေးထုတ်ကြရသည်ဖဲနီသည်အင်္ဂလိပ်အတိုင်းဝိုင်းထဲတွင်နေရသည့်ထက်ဤတို့အပြင်းမဆက်ဆန့်ရသည်ကိုနှိမ့်ချ၏ဖဲနီသည်ယခုသူလှုပ်နေရသောအလုပ်မျိုးကိုသဘောကျသည်ဗွမ်မူကြီးဘရောင်းသည်သူကမျက်လုံးလေး စောင်းရွေကြည့်လိုက်ခြင်းမျက်လွှာကလေးချလိုက်ခြင်းစားသည့်အပြူမူများကိုမိသူမျှတုပ်ပြန်ခြင်းမပြုသည့်တိုင်သူ့မာယာကြော့ကွန်းတွင်မိသူသည်အစင်းသားမိတတ်ပြီးမိသူသည်လွတ်ထွက်သွားကြောင်းကိုသိပီးသားဖြစ်သည့်အလျောက်ဖန်နီစိတ်ပြက်အားယော့ခြင်းမဖြစ်မီဘွန်မူချီဘရောင်းလိုယောက်ျားမျိုးကိုတူးတသက်တွင်တစ်ချိန်များသာတွေးဖူးသည်ဟုထင်သည်မျက်လုံးကိုစောင်း၍ကြည့်တတ်ခြင်း ရလွာကိုဖျက်ကနေချလိုက်တဲ့ခြင်းတို့မှာယခုတလောတွင်ဖန်နီအဖို့ထိုင်းထုတ်ခြင်းကမစွမ်းနိုင်သောအာယုံကျော်လှောက်ရှားမှုတစ်မျိုးဖြစ်နေ၏။သူဖြင့်ဖန်နီသည်တာနာပြုတ်အတင်းတို့ရောက်လာကစင်ဖြူမရှင်သည်အစ်စ်ယောက်ရှိလာသောအင်္ဂလိပ်တန်ကိုစလဲအချောင်းကိုမိတို့မိပုံစုံစမ်းလေးရှိချောင်းတန်ကိုစလဲသည်စိတ်တတ်ကြမ်းတမ်း၍စိတ်တို့သူအူဖြစ်သည်ဟုကြားသည့်အတိုင်းဟုံမဟုတ်မေးမြန်းလေးရှိချောင်းစသည်လို့ကိုပြောပြတတ်သည်။ ဘုံမူကြီးပရောင်းသည်ထိုသို့သောစိတ်တမ်းလူတမ်းဖြစ်သည့်အတွက်ရခင်ကသူ့ကိုခန့်အပ်ခြင်းမပြုခဲ့ကြောင်းဖြင့်ဆင်ဖြူမရှင်ကိုတယောက်ယောက်ကနားသွင်းထားလျက်ယခုဘုံမူကြီးပရောင်းရရှိလာခြင်းသည်ကောင်းသောလက္ခဏာတရဖြစ်သည်ဟုဆင်ဖြူမရှင်အမှန်ပင်ယူဆနေသည် မီဒီရှာတို့သည်ရွှေနန်းတော်တွင်ကအဆုလို့လောက်ကင်နေကြပုံကိုကြီးငွေလားလေးပြီးလောမစုံနိုင်ပြီးမခန့်နိုင်တော့ပြီဆိုသည့်အတိတ်ပဲလောထိုတဲ့င်းများကိုကြားရသည့်အခါတွင်ပုံမှုကြီးဘရောင်းဤသဘောကောင်းသောမျက်နာသည်တွန့်သွားကာတဟားဟားရယ်လိုက်ရှင်ကောင်းတယ်မစ္စစ်ဘက်ရှောတိတ်ကောင်းတယ်ကျွန်တော်တိတ်စိတ်ဆိုရင်ကျွန်တော်ယုံကဆေးရည်ကိုအစိမ့်လိုက်ဝါးစားပစ်တယ်လို့ပြောလိုက်ပါကျွန်တော်ကစိတ်ကြမ်းလူကြမ်းလို့ထင်ရင်ကျွန်တော်ကိုသူ့တို့ပို့ပြီးလှည့်နေကြမှာပေါ့ အမှန်ကတော့ဒီလောက်မဟုတ်ပါဘူးဗျာ။စင်ဖြူမရှင်ဟာကျွန်တော်နဲ့ပတ်သက်လို့မမှန်တဲ့တဲ့တွေကိုကြားနေတာပါ။ န네ောက်တစ်ခါဖဲနီယူလာသည့်သတင်းများမှာပို၍အရေးကြီးသည့်ရင်းမအချားမဟုတ်နန်းတော်ထဲတွင်နောက်ထပ်တပ်ဖြတ်မှုများပြုလုပ်နေသည့်ဆိုသည့်သတင်းဖြစ်သည်မိသူကိုတပ်ဖြတ်သည်ဟုယူရကားဖဲနီလည်းတိတ်ဆိတ်မပြောနိုင်။ယောက်ျားမင်းသား၏မေတော်နှင့်နှမတော်များခြေချင်းတုံးဆင်ခတ်ထားသည့်အတိုင်းအသက်ရှင်လျက်ရှိကြသည်သည့်ဆလင်မင်းသမီးကလည်းမိမိနှင့်မစ္စာရှောတို့မကြာခဏတွဲဆောင်လေးရှိကြောင်းကိုရှိုးဝှက်ထားရန်မိမိအမိကိုမိတိဝန်ကြီးရှေ့တွင်မှအထောက်ပေါ်ပြောဆိုခြင်းမပြုမိရန် အထိတ်တလန့်ဖြင့်တန်ကိုစလဲကြီးဘရောင်းထံသို့အကြောင်းကြားသည်။ဘုံမူကြီးဘရောင်းသည်လိုအပ်ပါကအသောများကိုလက်ထိုးငွေများကိုစလဲမင်းသမီးထံသို့ဖယ်နီမားသင့်ပင်လိုက်၏။နောက်တစ်ချိန်ဖယ်နီယူလာသည့်တရင်းများမှငိုအားထက်ရင်အားတန်ရသည့်တရင်းမျိုးဖြစ်နေသည်။တရင်းအဆိုအရမင်းလေးမျိုးရှိအသားဘူးများဝက်ဥထောင်ဘူးများနှင့်အင်္ဂလိပ်တို့စားတော့သည့်စီသွတ်ဘူးများရောင်းချသည့်ဆိုင်များကိုလူရက်ရန်အမိန့်ပေးထားကြောင်းထိုစီသွတ်ဘူးများကိုလူရက်ရန်အမိန့် ရိယချင်းမှာတခြားကြောက်မဟုတ်ပဲတီဘောမင်းတီအရက်များတောက်၍မနက်ခင်းခေါင်းကြိုက်သည့်အခါမျိုးတွင်ထိုအစာမျိုးကိုစားတောက်သည့်အတွေ့အဝဲအမူးပြေတတ်သဖြင့်ထိုသူအမိတ်ပေးထားခြင်းဖြစ်ကြောင်းသိရပြန်သည်။တခါတွင်လည်းဖန်နီတီအင်္ဂလိပ်တန်းသေးကိုဝင်ရောက်တိုက်ခိုက်ရန်စီစဉ်နေပြီးဆိုသည့်သတင်းတစ်ခုကိုယူလာခဲ့သည်။ တို့ရာတွင်ကျစ်စင်ကဘီဒင်ကိန်းခန်းကိုတွက်ကြည့်လိုက်သည့်အခါတွင်အချိန်အခါမရသည်ဟုဆိုသဖြင့်ထိုကိစ္စအကောင့်ထဲမပေါ်ခဲ့ခြင်းဖြစ်သည်ဟုသိရ၏ထို့နောက်တီဘောမင်းတီတကြက်ကို6ပဲအစား14ပဲမျှတာတန်ဖိုးရှိချောင်းကိုအမိတ်ပြန့်တန်းထုတ်ရန်စီစဉ်လျက်ရှိချောင်းတို့ဖြင့်ပုံငွေနှပဲကိုထီထိုးခြင်းလုပ်ငန်းတွင်အရင်းနှီးမြုပ်နိုင်ရန်ဖြစ်ချောင်းဆိုသည့်သတင်းတစ်ခုကိုယူလာပြန်သည်ထိုသတင်းကိုပြောနေစဉ်ဘူမူကြီးဘရောင်းကဝလုံးကွဲရှယ်လိုက်သည့်ဖြင့်ဖဲနီ ဒီတော်တော်စိတ်တူသွား၏မင်စာလန်စင်ကလည်းထိုးသတင်းကိုကြားရသည့်အခါတွင်ရယ်သည်ပိုမူကြီးဘရောင်းကတော်တော်အံ့ဩဖို့ကောင်းတဲ့ဗန္နာတော်စီမံခန့်ခွဲမှုဗျာကျွန်တော်ဖြင့်ဒီတစ်သက်မှာဒီတစ်ခါဖြင့်ကြားမှုသေးတယ်ကျွန်တော်အုံနောက်တော့ခြားခြားလေးနေပြီအစီမံကိုရှင်းပြလာနားထောင်ရရင်သိကောင်းပါပဲ ဟုဆိုကရေလဲဆမထိနိုင်ပဲဖြစ်နေသည်။နောက်တဲ့တွင်တစ်ခုမှညောင်ရံမင်းသားမေတော်ဤတူတောင်နှင့်မိဖုရားငယ်တဦးမှမွေးသောသုံးနှစ်အရွယ်သားငယ်ကိုစနေသာဟုဟုဆိုကတပ်ပြလိုက်ဆိုသည့်တွင်ဖြစ်သည်။စနေသာကမိမိ၏နန်းရက်သီးဖြူကိုလူယူမီဟုတေဘောမေအားအိမ်မက်ပေးသောကြောင့်ထိုသို့ကွက်မြက်လိုက်ခြင်းဖြစ်သည်ဟုတွင်များကားဆို၏။ အကျဉ so no so no no ်းကြနေသောမိကြီးမင်းသားများနှင့်မိဖုရားများမင်းသမီးများနှင့်ညောင်ရမ်းမိသားဤနှမတော်တို့သည်တို့ဤဤဤသာတန်အဖွဲကကဲဆယ်လိတ်မိဟူသောမျှောလင်းချက်မကုံရသည်ကာတို့တို့သည်အကျဉ်းချထားသည့်နေရာသစိတ်တပိုင်းကိုတေသက်စွာပုံချန်းဆွဲ၍တန်အဖွဲတို့ပြေးလိုက်ကြသည်ထိုပုံချန်းကိုလက်ခံရရှိသောဘိုးမူးကြီးဘရောင်းနှင့်မစ္စလန်ဆင်တို့မှာတို့ကိုယ်တိုင်ပင်အကျဉ်းသားများနှင့်မချာဖြစ်နေသည်အတွက်မိသည့်အကူကြီးမမပြေးနိုင်တော့ဘဲအစာအတော့နှင့်ငွေကြီး โจโกดาท่องบ่နိုင်တော့သည် ထိုသို့သောအချိန်ဤမျိုးတွင်အိန္ဒိယပြင်ကန်ကျောက်တီတီဘောမင်းထံလက်ဆောင်ပဏာများပေးလိုက်လီသည်။ထိုရာတွင်ဤအချိန်၌အိန္ဒိယအစိုးရတီလက်ဆောင်ပဏာများဖြင့်မြမပြင်ကိုအားပီးအားမြောက်ပြုသိမ့်သည့်အချိန်မဟုတ်ဟုယူဆသည့်အတွက်ဘုံမူးကြီးဘရောင်းတီထိုလက်ဆောင်ပဏာများကိုပေးပို့ခြင်းမပြုဘဲထိမ့်သိမ်းထားလိုက်ပြီးထိုအချိန်၌ဆွန်ဒရနိုမှာမန္တလေးရှိအင်္ဂလိပ်အတိုင်းဝိုင်းနှင့်ကင်းကွာနေသည့်ထိုရာတွင်တစ်နေ့တစ်၌ဆန်ဒရနိုတီဘုံမူးကြီးဘရောင်းထံသို့ရောက်လာက တီဘောမင်းတီရုရှားပြည်နဲ့စာတဝန်အဆက်ဆက်ရှိနေပြီးဆိုသည့်တည်တင်းမှာအမှန်ဖြစ်ကြောင်းပြော၏ဗွမှုကြီးဘရန်ကဝမ်းသာရွှင်လန်းစွာဖြင့်ရုရှားနဲ့ချစ်ကြတာကအေးမကြီးဘူးခမျာ ကျွန်တော်တို့အတွက်အငြေပိနေတာကပြင်သိရေဒီမှာမစ္စတာလန်စင်ကျွန်တော်ပြောတာကိုတတိချာချာမှတ်ထားပါမြမအမေပေါ်မှာပြင်သိကိုသာခြေချခွင့်ပေးလိုက်ရင်ကျွန်တော်တို့အတွက်အင်မတန်ကြီးမားတဲ့အမားတော်ပုံကြီးပဲခမညဒီအမားဟာကျွန်တော်တို့သေရင်ရှင်ရည်းတမယေးကြီးလာနိုင်နေကျွန်တော်တို့ဟာမြမဘီအထက်ပိုင်းကိုအောင်းထဲမှာပို့ထားပြီးကျွန်တော်တို့ကအိမ်ရှေ့ကနေပြီးတခုတည်းတော့တကားပေါက်ကတော့ဂုန်ထားတဲ့အတွက်ဥရောပတိုင်းပြည်တွေနဲ့ပျော်ပီလောက်တာကို ကျွန်တော်တို့အသာတကြီးခွင့်ပြုနိုင်နေ။ဒါပေမဲ့နောက်ဖေးတကားပေါက်ကိုဖွင့်ပြီးပြင်သစ်တွေနဲ့ဘလူးပလေလောက်တာကိုတော့ဒီအချိန်ကြည့်နေလို့မဖြစ်ဘူး။ ဖယ်နီဒီသူတို့ပြောသည့်စကားများကိုမလုံမရှက်နားထောင်နေ၏သူတို့ဖို့ပြင်သက်ဆိုသည့်နဲ့ပုံပွားဆိုင်ကိုမြင်လာသည်ပုံပွားဆိုင်ရွှေနန်းတော်ကြီးထဲသို့မကြခနအလေရောက်လာလေသူတို့ဖို့ဝမ်းသာကြီးနှူးလေဖြစ်ရသည်မဟုတ်လားသူတို့ဖို့လောကတွင်အရေးကြီးဆုံးမှာပုံပွားဆိုင်တယောက်ရွှေနန်းတော်ထဲသို့မကြခနလာရောက်လေပတ်ရည်နဲ့စုဖျားလက်တယောက်မ희တီမိဖုရားကြီးအဖြစ်ဆက်လက်တည်ရှိရသည်အရေးကြီးဆုံးဖြစ်သည်ထိုအရာကခုလောက်အရေးကြီးသည့်အရာသည်သူတို့ဖို့မရှိ တို့အရာနှစ်ခုရှိနေရင်ရွှေနန်းတော်ထဲကဘဝတီပြောစရာကောင်းမြကောင်းနေမိတာဖဲနီတီအကျဉ်းချနေတော်မိဖုရားနဲ့မင်းသမီးများအားအကူငီပေးရခြင်းကိုပြောသည် တန်မူဘုံမူကြီးဘရောင်းအားတည်င်းမြပေးရခြင်းကိုလဲပျော်သည်သူရတွင်မကြမီရွှေနန်းတော်ထဲတွင်အရေးတော်များပြီးစီးသွားကခါတိုင်းထက်အစင်ပြေသည်ဆိုလျင်အပျော်ဆုံးပင်သူပျော်ရွှင်ကူးခတ်နေခြင်းသောရွှေနန်းတော်ကြီးထဲမှပြောစရာဘဝမျိုးသည်သူထင်သည့်ထက်ပို၍မြန်ဆန်စွာရောက်လာမိဟုလဲဖဲနီမျော်လင့်သည်ထိုအခါမျိုးတွင်ရွှေနန်းတော်ကြီးထဲမှဘဝသည်မှန်တာပြင်ခဲ့သူညင်သက်လျက်ရှိကထိုမှန်ပြင်ကိုမိသည့်တောက်ခဲတုံးကလေးများမှလဲ သောနောက်ဆက်ဖြက်စီခြင်းပြူနိုင်တော်မီမဟုနောက်ဆုံး၌ထိုးချင်းနေသည့်ဆယောက်လာခဲ့လီပြီးမြမာတို့သည်ပြီးတိရှ်လက်အောက်ခံလူမျိုးများအပေါ်ရန်ကားမှုများပြူလုခဲ့သည် drama ရောက်လာသည့်ဂုံတဲတယောက်ကိုအចောင်းပြချက်တစ်ခုဖြင့်ထောင်သွင်းအကျဉ်းချကာအကျဉ်းထောင်내တွင်ကွမျက်လိုက်ကြသည်။ပီယာပွတ်မှာလမ်းလျှောက်ထွက်စဉ်ခွေးလေးတစ်ကောင်လိုက်ဆွဲသဖြင့်ထိုခွေးကိုလက်ကင်တုပ်ဖြင့်ရိုက်လိုက်မိသည့်အတွင်းလူအုပ်ကြီးဝိုင်း၍ရိုက်မိပြုတ်သည်ဖြင့်တန်သေးတို့အရောက်အမိုးတကိုပြေးလာခဲ့ရသည်။ပြေးနိုင်ပေလွတ်ခြင်းဖြစ်သည်။သို့မဟုတ်ရင်မိသည့်အချိန်နေသို့ရောက်မီကိုတွေးရဲဆရာမှရှိ။ပီယာပွတ်သည်တတိကောင်းသူတူဖြစ်သည့်တိုင်မပြေး၍မရတော့ရှက်ရှက် ပြေးလာခဲ့ရသည်ထို့ပြင်မြန်မာတို့သည်အင်္ဂလိပ်ဆရာဝန်ကိုလည်းရိုက်내လှုတ်လိုက်သည်ဤတွင်အထက်မြန်မာပြည်မှအင်္ဂလိပ်တန်အဖွဲကိုရုတ်သိမ်းခြင်းပြုတ်ရင်မပြုတ်ရင်ပြည်တနာပေါ်လာပြန်သည်ထို့ချိန်၌ကတန်ကိုစလေအဖွဲခေါင်းဆောင်ဗိုလ်မှူးကြီးဘရောင်းမှာမပြတ်သားနိုင်လာတော့ဤသည့်ရှအိန္ဒိယအဆိုရထန်တို့အစီရင်ခံစာတစားရေးလိုက်သည် ကျွန်ုပ်တို့အားမြမအစိုးရကတယောမောကပြုမူနေသည့်ကိစ္စများနှင့်ပတ်သက်၍ဗြိတိရှားအိန္ဒိယအစိုးရသည်မြမအစိုးရနှင့်အချင်းပွားရန်လုံလောက်သောအကြောင်းမရှိဟုထင်နေပါသည်။ယခုအခါတွင်ကျွန်ုပ်တို့မှမြမတို့ဤတယောမောကပြုသည်များကိုကာလကြာရှည်စွာခံခေရပြီဖြစ်သည့်အလျောက်ယခုမှထိုကိစ္စကိုအလေးနက်ထားနေလျှင်ကျွန်ုပ်တို့ဘက်မှ ကလေးကလားဆံကရှင်းနောက်မငီမငို့ဖြစ်နေမိထမသည်ဟုအရွဲ့တိုက်၍ရှိလိုက်သည်မိမိအားလက်ခံတွေးစုံရန်ငင်းပဲ့သည့်နိုင်ငံတနိုင်ငံတို့မိမိတို့တန်ကိုစလဲအားတတ်ဖြက်ရန်မကြခနချင်းချောက်နေသည့်နိုင်ငံတနိုင်ငံတို့တန်ကိုစလဲအဖွဲထားရှိခြင်းသည်တိခါကြယုံများမကလုံချုံမှုလေကင်းမဲ့လာသည်ဟုမြမပီဆိုင်ယာဝန်ရှင်တော်မင်းကြီးအချီဆံကဘရင်ခံချုပ်ကိုမကြခနပြောဆိုခြင်းပြုသည်ထိုမှတဖန်မိမိသည်မြမပီနှင့်ပတ်သက်သောအိန္ဒိယအစိုးရ၏သဘော ထာကိုဘာမမတိလိုက်ရကြအောင်တိရံစူးစမ်းချင်းကမိသည့်အခါတွင်လဲမိမိအားမထီမဲ့မြင်ပြုလိုက်ကြကြောင်းဖြင့်အချီဆန်သည့်ဗိုလ်မူကြီးဘရောင်းထံသို့စိတ်ပြက်လက်ပြက်ဖြင့်ရေးလိုက်သည်။ဗိုလ်မူကြီးဘရောင်းကမစ္စတာလန်ဆင်အား ခတ်တာကကျွန်တော်တို့အိန္ဒိယအဆိုရဟာဘာမှကောင်းကောင်းမသိဘူးမြမအဆိုရနဲ့ဆက်ဖြတ်ဖို့ကိစ္စကိုအချိန်ဆွဲပြီးရှောင်နေတယ်ကြည့်ရတာတော့ကျွန်တော်တို့ဗိသီရှာအင်ပါယာကြီးထိတ်မှနိုင်ငံရေးသူခမိန်တို့ဘာလို့မရှိပဲပါတီနိုင်ငံရေးခေါင်းဆောင်တယောက်ကချေလဲနေတယ်ထင်နေပီတွင်းကနိုင်ငံရေးမိုးလေဝသကိုကြည့်ပြီးဆုံးဖြတ်ချက်တွေချနေတယ်အတိုက်အခံနိုင်ငံရေးပါတီကဒီကိစ္စနဲ့ပတ်သက်လို့ဘာပြောမလဲဆိုတာကိုစောင့်ကြည့်ပြီးသူတို့အကြိုက်လိုက်လုတ်ပြီးနေတယ်အာဖဂန်နစ္စတန်မှာရရှ် အဝင်နေဆိုတဲ့အထင်နဲ့သေချာခြောက်နေပြီးဗိသျှအပိုင်မြန်မာနိုင်ငံဟာအင်ပါယာတဲမှအရေးကြီးတဲ့ປີနယ်တနေဖြစ်နေတယ်ဆိုတာကိုလစ်လူပြုတ်နေတယ်။ကပူးမှာရုရှားတွေမဝင်နိုင်အောင်တားထားဖို့အရေးကြီးတယ်ဆိုတာမှန်ပါတယ်။ဒါပေမဲ့ကျွန်တော်တို့ရဲ့နောက်ကျောဖြစ်တဲ့မြမပြည်မာလဲတခြားဥရောပတိုက်သားတွေခြေကုပ်မရအောင်လှုပ်ဖို့ဟာလည်းအရေးကြီးတာပဲဗျာ။ နောက်ဆုံး၌ဤတိရှတန်ကိုစလေအဖွဲဝင်များအားလုံးအသက်ခံရခြင်းသည်မြမပီမဗီတိရှတန်ကိုစလေအဖွဲရုတ်သိမ်းလိုက်ရခြင်းထက်အခြေအနေပိုဆိုးမိကိုအပြင်ခံချုပ်တဘောပေါက်လာခဲ့သည့်အတွက်ဒုတိယလန်ကိုရွေးချယ်ဆုံးဖြတ်လိုက်သည်တို့ရတွင်ထို့တို့အဖွဲရုတ်သိမ်းလိုက်ရာတွင်မတိမတားတစားတစားဖြင့်ရုတ်သိမ်းသွားရန်ဖြစ်၏ပထမအဖဖြင့်တန်ကိုစလေအဖွဲခေါင်းဆောင်ဘုံမူကြီးဘရန်ကဤပြည်တော်မှနေ၍အတိအလင်းထွက်လာခဲ့ရန်ထို့နောက်အရှက်ငဲ့တူဖြစ်သောပီယာပွန်က မန္တလေးမှထွက်ခွာလာလို့သူများအားလုံးကိုစူဆောင်း၍ရင်းတို့ကိုခေါ်ဆောင်လာကာတိမ်မောဖြင့်ဆုံစင်းလာခဲ့ဟန်ဖြစ်သည်ထိုတို့လှုပ်လျင်မြမအစိုးရနှင့်ပြောင်ပြောင်တင့်တင့်အဆက်ဖြတ်လိုက်သည့်ထက်ပူ၍အစဉ်ပြီမီဤတို့လှုပ်လျင်တရားဝင်ရုတ်သိမ်းသွာခြင်းဖြစ်ကြောင်းကိုမြမတို့ဘက်ကထင်းစီမိမိသည့်အကြောင်းပြချက်မျိုးမျှမပြုရဟု၍လဲညွန်ချလိုက်သည် တန်ကိုစလေဘုရားကောင်းဆောင်သည့်မိမိပြန်တော်မူဖြစ်ကြောင်းကိုတုံးရက်ကျိုးတင်း၍တရားဝင်အောင်ချားခဲ့သည့်တိုင်မြမအစိုးရသည်သူ့အားအချီစံဆေးလွတ်လိုက်သည့်သင်မောဖြင့်သွားခွင့်ပြုသည့်တိုင်မြမအစိုးရကသူ့အားတရားဝင်နှုတ်ဆက်ခြင်းမရှိကြ။ တန်ကိုစလေဘိုချုပ်ကြီးဘရောင်းတီတင်မောစိတ်တို့ဆင်းသွားသည့်အခါတွင်သူကိုတန်ကိုစလေအဖွဲမှအမှုဒမ်းများ ਨੇ မစ္စလန်စင်တို့သာလိုက်ပို့ကြသည်အမှုဒမ်းများကမိမိတို့အားလဲအ мян ဆုံးခေါ်ဖို့ဆိုင်းရတော့တိုက်တွန်းပေးရန်တဖွားဖွားမှားလိုက်ကြသည်မြားမကြမီပင်ထိုအမှုဒမ်းများသည်သူတို့အလိုပြည့်သွားကြ၏ဘိုမူကြီးဘရောင်း ਨੇ အချီဆန်တို့ကြောင့်မဟုတ်အာဖဂန်တွင်ဖြစ်နေသောအရေးအခင်ကြောင့်သူတို့ကိုပြန်ခေါ်လိုက်ခြင်းဖြစ်သည် Conservative Party ဝန်များ공유ခဲ့သည့်အင်္ဂလိပ်အာဖဂန်မန္တလေးမဆာကျောက်တီမကြမီအတော်အတွင်တွင်စက်ကူစုပ်တခုဖြစ်သွားခဲ့သည် အာဖဂန်တွင်အာလုံအစဉ်ပြေသည်ပြေပြစ်ချ可可ုံမုန်ဤသည်ဟုအိန္ဒိယပြင်ခမ်းချုပ်ထံจีนန်ရိုက်ပြီးသည်နောက်တနေ့မှပင်ကပူးတွင်ရောက်နေသည်အင်္ဂလိပ်တန်အဖွဲကောင်းဆောင်ဘုံမူကာဘတ်နရီသည်တန်အဖွဲဝင်များနေအတူကပူးတွင်အသက်ခံလိုက်ကြရသည်အက်တီဆန်ပေးပို့လိုက်သည့်ထိုသတင်းနှင့်တကွတန်အဖွဲဝင်များအာလုံမန္တလေးမှပြန်၍ရုပ်သိမ်းရမည်ဆိုသောจีนန်အမိန့်သည်ဆက်တည်းရအခက်ခဲကြောင့်နောက်မှရောက်လာခဲ့သည်ထိုတော်တော်အတွင်၌ကရန်ကုန်တွင်ရောက်နေသည့်အဂါသာသည် ရင်တထိတ်ထိတ်နဲ့ဖြစ်နေလီပြီအကယ်၍ထိုးจีนန်းစာသည်မြမရွှေနှန်းတော်အဆုများထံသို့ရောက်သွားခဲ့ရင်သူမဟုတ်အထောက်တော်များမသင့်ထိုးจีนန်းစာသည်မြမတို့လက်တို့ရောက်သွားခဲ့ရင်ဣစိတဌာနာခဲ့တို့မကြောင်းဝင်မနာတာအဖြစ်ပြက်တွေပေါ်ပေါလာနိုင်သည်ဗြိတိရှ်မြမနိုင်ငံအစိုးရသည်အထက်မြမနိုင်ငံတို့ချေမြန်းတော်များအထောက်တော်များကိုလွှတ်လိုက်တော်လဲလက်နက်ကင်အသေးများကိုမလွတ်ရထို့တို့လွှတ်လိုက်ချင်းသည်မိမိတို့ကိုရန်စပြုတ်သည်ဟုမြမတို့ ကထင်သွ óa နိုင်သည် ထို့သူထင်းသွာလျင်လုံလောက်သောအဆောင်အချက်မရှိသည့်မန္တလေးမှဗိတိရှ်လက်အောက်ခံလူမျိုးများအဖို့အငြင်းဖြစ်နေသည်မန္တလေးရွှေနန်းအတွင်းသို့ရောက်နေသည့်ဖန်နီကရန်ကုန်တွင်ရောက်နေသည့်အခါသာလောက်မှပင်ထိုအเจ้าများမသိထို့သူရုတ်တိမ်ပြောင်းရွှေ့သွားရန်လည်းအเจ้าမရှိသေးဟုတူယူဆသည်ထို့ဖြင့်နောက်တနည်းမနေ့တွင်မနေ့စာစားရန်ကလာဝန်အိမ်သို့လာစေလိုသောသီလထမစာတူလေးသဆောင်ရသည့်အခါတွင်ဖန်နီသည်တာမန်ကာလာကဲ့သို့ပင်အောင်းမိ ရွှေလန်းမြူးတူးစွာဖြင့်ထွက်လာခဲ့သည်ကလာဝွန်မှာဆိတ်ရှုပ်လျက်ရှိပြီးစီလာမှာလည်းတတကြီးတလုံးထွေးတွင်အထုပ်အိုးများထည့်နေသည်ကိုမြင်ရ၏သူရောက်လာချင်းစီလာကအခြေအနေကိုအချင်းချုပ်ပြောပြ၏ဗမောမဆုံစင်းလာသည်ပန်းသည်မိသည်မောသည် မြစ်ဆိတ်တွင်အစင်သည့်ဆိုင်နေလီပြီးတင်မောပေါ်တွင်မန္တလေးရှိဗိတိရှလူမျိုးများတရုတ်နှင့်အိန္ဒိယလူမျိုးများလည်းရောက်နေကြလေပြီးပြာပွန့်တီထိုတင်မောကိုရသည်နှင့်စီစဉ်စရာရှိသည်တို့ကိုရှိုးဝက်စွာစီစဉ်၍ပြီးလေပြီးအစိုးရဆောက်ရဆာလမ်းများနှင့်အဖိုးတန်ပစ္စည်းများကိုမင်းညကကလေးကပင်လဲတင်မောပေါ်ပို့ပြီးထိုနေ့မနက်ကလည်းမန္တလေးရှိဗိတိရှလက်အောက်ခံလူမျိုးများအားမန္တလေးမှထွက်ခွာလို့ရင်မိမိတို့ပစ္စည်းများကိုပန်းတီးတင်မောသို့ပို့ထားသည် အကြောင်းကြားထားပြီးဖြစ်သည်စီလာဤလုံချုံကြီးသူညမငယ်တအူးနဲ့အင်ထောင်ကြပြီးဖြစ်တော့အချားညမငယ်တအူးဤလုံချုံကြီးအဲ့အတွက်စိတ်ပူလျက်ရှိတော့ကလားဝွန်နဲ့ကလားဝွန်ကတော်တို့သည်တို့တတဲ့ကိုရန်ကုန်တို့ပြန်ပို့ရန်စီစဉ်လျက်ရှိကြသည်ထိုးเจ้าပင်လျင်အမွေးတို့ကျွတ်နေတော့တရေအိတ်ကြီးတစ်လုံးဖြင့်အလုံများနေကြခြင်းဖြစ်၏တို့တတဲ့ထိုးတို့ပြောနေကြစဉ်လန်းစင်တီတို့နဲ့ဖန်နီထန်တို့ရောက်လာကအခြေအနေကိုပြောပြသည်ဟင် ဒါဖြင့်ဖန်နီရဲ့အဝတ်အစားတွေဘာတွေကိုဘယ်လိုလောက်ကြမလဲဟုဖန်နီကအထိတ်တလန့်ဖြစ်မိသည်မတတ်နိုင်ဘူးဖန်နီမင်းကိုစစောစစချိုးပြီးအကြောင်းကြားလို့လည်းမဖြစ်ဘူးမတော်လို့သတင်းပေါက်ကြားသွားရင်ပြဿနာဖြစ်နိုင်네မင်းကလည်းရှင်နန်းတော်ထဲမှหนีတော့မစ္စတာလန်စင်သည်သူ့စကားကိုဆုံးအောင်မပြောတို့ရတွင်သူဆိုလိုသည့်အဓိပ္ပာယ်ကမူရှင်းသည် အဝိဇ္ဇာဆိုတာရန်ကုန်မှာပေါ်ပါတယ်ကွယ်ဟိုရောက်တော့အေကာတာနဲ့တွေ့ရင်မင်းလဲပျော်သွားမှာပါဟုစီလာပြောသည်တို့ရတွင်ဖဲနီတီဘာကူမမျမပြောနိုင်ငိုင်း၍စဉ်းစားနေသည်ရန်ကုန်တို့လိုက်သွားခဲ့ရင်သူပွားသည်နိဂုံချုပ်ရတော်မူသူချစ်ခဲ့သောအရာသူစုံမက်မြှုပ်ခဲ့သောအရာတို့ကိုသူစွန့်လွှတ်ခဲ့ရတော်မူဖဲနီတီခေါင်းကိုမော့ကြည့်လိုက်ပြီးခေါင်းယမ်းပြလိုက်သည်ဖဲနီမလိုက်တော့ဘူးဘဲနဲ့မလိုက်လို့ဘယ်ဖြစ်မလဲ လိုက်မပေါ်မင်းဟာဗီတိရှ်အစိုးရရဲ့လက်အောက်ခံတူဒီမှာနေရင်ဗမာလုံချုံမှုရှိပါမလားဖန်နီရှယ်တီသူ့အချောင်းသူ့ပို့တည်တိလုံချုံပါ रे ဟုဆိုကာဖန်နီတီအချောင်းပြရင်အချက်ကိုရှာတိမစ္စတာလန်စင်ဂျိနတ်မိအချောင်းရင်ကိုချက်ချင်းပဲရှာတွေ့၏အကျဉ်းကြနေတဲ့မိဖုရားတွေရှိရယ်လေသူတို့ကိုဖန်နီဘနေလုံထားခဲ့မလဲသူတို့ကိုကူညီမဲ့တူဆိုလို့ဖန်နီတယောက်တည်းရှိတာ သူចောင်းပြချက်ကိုမစ္စတာလန်စင်မငင်းမိမိတာကူညီနိုင်စွမ်းရှိသည်ဆိုလျင်သူလဲနေရက်ခဲ့မိတာသူကိုယ်တိုင်လဲပီယာပွန့်အတင်းအကျပ်တိုက်တွန်း၍လាយရန်ဆုံးဖြတ်ခဲ့ရသည်မဟုတ်လားသူအားဆွေတော်များအားကူညီထောက်ပံ့သူဟုတိထားသည့်အတွက်ပြည်ထခြားတန်းကိုစလဲအဖွဲရုတ်သိမ်းသွားခဲ့လျင်သူအတွက်အနေရရှိသည်ကိုတိတိတိုင်သူနေရက်ခဲ့ချင်သည် သူ့ကိုမစ္စာပွန်ကအတင်းအကျပ်တိုက်တွန်းတဲ့ဖြင့်သူလဲရံကုန်လိုက်ရံ송ဖြက်ခေရသည်မဟုတ်လားတို့ရတွင်ဖဲနီကမူစုပြားလက်ကိုတိုင်းကမျက်နှာပီးခန်ရသူဖြစ်သည်မိမိတို့ဗီဒိရှသွေးအစမဟုတ်ပဲအီတလီနဲ့မြမသွေးဆက်ထားသူဖြစ်သည် သူဒါကြံရိတ်ခဲ့လင်းလုံုံမှုလည်းရှိ၍အဆွေတော်အမျိုးတော်များကိုလည်းအကူအညီပေးနိုင်လိမ့်မိရွှေနှန်းတော်ရှိအကျင်းကြာနေတော့ဆွေတော်မျိုးတော်များထံမှာယခုပြင်လင်းသူတို့အာကဲဆယ်ဆောင်းရှောက်ယံတနာသပွဲအကူအညီတောင်းနေတေးသည်ဖြစ်ရာဖန်နီကထိုတို့အကြောင်းပြလိုက်တဲ့အခါအတွင်းတန်ကိုစလေအဖွဲ့ဝင်များနှင့်မစ္စတာလန်စင်တို့သည်ဖန်နီဤအကြောင်းပြချက်ကိုလက်ခံသွားကြသည်မစ္စတာလန်စတင်သည်ဖန်နီကိုရံကုန်တို့လိုက်ယံနောက်ထပ်ခေါ်ခြင်းမပြုတော့ဒီတပွဲအတွင်းမိမိအနိုင်ရလိုက်သည် ကိုဖယ်နီទីလိုက်ရလိဒီဖယ်နီတီသူတို့ကိုမြေစိတ်သားရိုးထ िलाई ပို့ဤတို့ရတွင်တင်းမောပေါ်တို့မတက်တော့ပဲမြေစိတ်မှရွှေနန်းတော်ကြီးတို့ဓာတ်ရိုက်ပြန်တော့မီးဟုပြောခဲ့ပြီးဖြစ်သည်ကိုညားကဟိုမှာရှိတယ်လीဟုဖယ်နီကပြောဤ ဖဲနီသည်တိုင်းမဲပြီးမဲဖြစ်လေရာသူတို့ကညသည်ထိုသောတော့တိုင်းမဲပြီးမဲတရားအဖို့ထူးဆန်းသောရွှေနန်းတော်ကြီးသားလင်ဖြစ်ပေလိမ့်မည်ဖဲနီသည်စီလာနှင့်အတူဒုတိယလဲရင်ပေါ်သို့တက်လိုက်၏မြစ်စိတ်တို့သွားရာသုံးပိုင်းခန့်ဝေးသည့်ဂျိုင်းကျင်းတို့ထူထက်လာသည့်လမ်းတလျှောက်တွင်သူတို့အားရံပြုတ်လေးမီလို့ဟုတထိတ်ထိတ်ဖြစ်လာကြရသည်တို့ရာတွင်ပီယာပွန့်သည်တုတဝံကိုစနစ်တကျစီစဉ်ထားလေရာရွှေနန်းတော်ကြီးမှလူစုသည်ဗီဒိရှတို့မန္တလေးမှဆောက် và tòa đi cô nené ကလေးများမယိမ့်မီလိုက်ကြ fanny đi tin bó bò တွင်9မိနစ်လောက်လိုက်ပါသွားပြီး khíthe များတယောက်သောပေါက်ပြောနေကြသည်ကို나ဆွင်မိသည်နောက်ဆုံးတွင် tin bó captain က khíthe များရန်ကုန်သို့လိုက်ပါလိုခြင်းရှိမရှိဆုံးဖြတ်ရန်တ리기ပေးသည် အင်္ဂလိပ်နဲ့အမေရိကန်များမှလိုက်သွားရန်ဆုံးဖြတ်ကြပြီးပြင်သစ်များနဲ့အီတလီယန်များမှမူနေရစ်ခဲ့ရန်ဆုံးဖြတ်ကြ၏အမန်အားဖြင့်လည်းသူတို့အတွက်အန္တရာယ်မရှိနိုင်ကြောင်းကိုသူတို့သိထားပြီးသားဖြစ်၏ဗြိတိရှားကိုယ်စလဲဖွဲ့ဝင်များကသူတို့ဝိုင်းဝန်းနှုတ်ဆက်ကြသည့်အခါတွင်ဖဲနီသည်လူထင်ကြီးစရာတူဖြစ်နေသည်စားရိုက်မူဖြစ်သည့်အသားညို့ညို့နှင့်ရော်လင်ဆန်ကမစ္စစ်ဘက်ရှော့ကိုမကြခင်ပြန်တွေ့ရလိမ့်မယ်လို့ပြောလင့်ပါတယ်ဗျာ ကျွန်တော်ကတော့တင်မောပေါ်မှာပဲစားလိုက်ဖို့လှုပ်သွားရတော့မှာပဲဒီတင်မောပေါ်ကဆင်းရင်လဲစားဖို့တင်မောပေါ်တက်လိုက်သွားပြီးစားတွေကိုယွိနေရတော့မှာပေါ့အဲ့ဒီတော့မှပဲခမားဖို့ပါလာတဲ့စားတွေကိုလာယူတော့တွေးကြမှာပေါ့ ဖယ်နီတီရုတ်တရက်ချက်ချင်းပင်အထီးကျန်ဖြစ်ကာအားငယ်တလွလို့ဖြစ်လာသည်။အီမြင့်ကွင်းကလေးသည်မိမိစွန့်ခွာခဲ့သောဘဝနှင့်နောက်ဆုံးတွင်ကွင်းဆက်ကလေးမဟုတ်တော့။ဖယ်နီတီရောလင်ဆန်ကိုပြုံး၍နှုတ်ဆက်၏။စီလာကိုနမ်း၍နှုတ်ဆက်၏။ထို့နောက်ကလာဝွန်င်းအတူကမ်းသို့ပြန်ဆင်းလာခဲ့သည်။ယခုအချိန်၌ကမ်းပေါ်တွင်မြမားများဖြင့်ပြည့်နေလေပြီ။ ဗိတိရှာလူမျိုးများတင်မေါ်ပေါ်လိုက်ပါသွားချင်းသည်တာမန်သွားယူသွားစင် खी မဟုတ်ပဲမန္တလေးမှလိုက်ပါသွားချင်းဖြစ်ကြောင်းယခုမှသဘောပေါက်လာကြဟန်တူသည်ဖဲနီသည်ညိုးမှောင်သောသူတို့မျက်နှာများကိုကြည့်၍လန့်သွား၏သူတို့တို့တွေကជីကန်းတွေနှင့်တုန်နေသည်ယခုမိမိသည်သူ့ဘွားကိုជីကန်းအုပ်တွေထဲသို့ရောက်လိုက်ပြီဖဲနီသည်တပြေးပြေးဝေး၍သွားသောပန်းသေးတင်မေါ်ပဲ့ပိုင်းကိုကြည့်ကာညိုးငယ်စွာဖြင့်လက်ကင်ပွားကိုဝိယံ၍ပြနေသည် မစ္စတာလန်စင်ဒီတိမ်ပေါ်လက်တန်းကိုမြှိကာစက်ယောက်ကြီးလိုလက်ကိုဝေ့ယမ်းပြ၏လန်စင်ဒီဖန်နီအချောင်းကိုမတွေးမီသူနှင့်အဂါသာတို့အချောင်းကိုသာတွေးနေမိသည်လွန်ခဲ့သည့်၃နှစ်လောက်ကဒီတာယိုးပေါ်မှာသူသည်အဂါသာကိုလာကြိုခဲ့သည်ထိုစဉ်ကသူသည်အရွယ်ရောက်သည့်သမီးပြို့ကိုတွေ့ရတော့မည်ဖြစ်သည့်အတွက်စိတ်ထဲတွင်ရှက်ကိုယ်ရှက်ကန်းဖြစ်နေသည်လို့လိုကိုယ့်ကိုယ်ကိုမယုံမလဲဖြစ်နေသည်လို့လိုထိုနောက်မင်းတုံမင်းကြီးနှက်ရွာဆန့်ခဲ့သည်နှက်ရွာဆန့်ပြီးနောက်တစ်နေ့တော့ တော်တိုင်သူတို့ကလားမျိုးတွင်အခြေအနေသည်တစ်မျိုးတစ်ပုံပြောင်းလဲသွားခဲ့သည်အထိတ်ထိတ်လန့်လန့်နေကြခြင်းတယောမောကအပြူခံရခြင်းကူညီရန်ခက်ခဲသည့်အခြေအနေတွေကြားထဲမှကူညီရခြင်းစသည်တို့ကိုတွေးခဲဖျက်တန်းခဲ့ရသည်ယခုမူသူတာနာပြုသည့်လုပ်ငန်း tilde လဲဆုံးခန်းတိုင်ရောက်ခဲ့ပြီဆရာမတ်ဒေါက်တာမတ်ကဲ့သို့မိမိဘွားကိုပုံ၍အပ်ခဲ့သည့်တာနာပြုလုပ်ငန်း tilde လဲပိန်းကြဖက်တွင်ရေမတင်တကဲ့သို့ျှောချခဲ့ရလီပြီ လန်းကြီးလိုက်သည့်အခါတွင်လက်ကင်ပွားကလေးလှုပ်ယမ်းပြနေသောဖန်နီကိုခက်ရည်ရည်မြင်ရ၏။ယခုတစ်ချိန်တွင်လန်းစင်သည်ဖန်နီစီတို့ဆိတ်ရောက်သွား၏။တာရိုးတွင်ရက်နေသည့်ဖန်နီဤပုံတရံသည်တေးသေးကထီထီကြီးဖြစ်နေသည်ဟုထင်ရ၏။မိမိဤစိတ်တွင်အသိဉဏ်နေသည်ဟုထင်သောဤသေးသေးသည့်ခန္ဓာကိုယ်လေးသည်အစအစရရကိုစွန့်လွှတ်၍ ဦးလေမတော်တာဝန်ကိုထမ်းဆောင်မိမိဟုမိသူကထင်မိ니ဖဲနီသည်ပြန်လဲကာလဲရင်ပေါ်သို့တက်သည်ပန်းသည်သမောသည်လည်းမြစ်ကြောင်အတိုင်းဆုံစင်းလာခဲ့သည် တဲ့ပဲစည်ညူညူပထိုးစီတီဖြဖြူဖွဖွဖြင့်ရှိနေသောသခိုင်းတောင်သည်နနေခင်းနေကြီးထဲတွင်အမ့်ဖွဲ့အလှသည့်မျိုးဆောင်လျက်ရှိ၏နေကြီးထဲတွင်တလက်လက်တောက်နေသည့်မြပြင်ခြေကြီးထဲမှလှိုင်းချက်ခွများပြီးပလဲလုံးမှရောင်များလိုလဲ့နေကြသည်တိမ်မောကလာများဤညာတန်သည်သူ့နာထဲတွင်အတုပတချင်းဆိုင်တန်လိုကြရသည်နှင့် တိုက်ဆိုင်နေလျင်တာနာဖြူကြောင်း၏အဆောင်အချမ်းမရှိတော့သည့်တန်သေးကိုဖြတ်လာသည့်အခါတွင်ဖန်နီအီရှင်နှဲတွင်စိုးတလုလိုတင်းကျက်သွားသည်မိမိသည်ဆုံးဖြတ်ချက်ချမားခဲ့လီပြီလို့ဟူရုတ်တရက်ထင်လိုက်မိသည်ထိုနောက်တွင်မူထိုတင်းကျက်မှုသည်ချက်ချင်းပြောက်သွားကာကရဝိတ်ဖောင်ကြီးများရွှေပြတ်သက်ကြီးနှင့်ညီချင်းချင်းမြို့ယူကြီးသည်သူရှိတွင်ပေါ်လာသည်လွန်ခဲ့သည့်၄နှစ်ကျော်ခန့်ကရွှေဒဂုံစီတီတော်ကြီးကိုမြင်လိုက်ရစဉ်ခံစားရသည့်ထက်ပင်ထိုအရာကိုမြင်လိုက်သည့် သူစိတ်ထဲအတွင်းမိမိဒီအိမ်တို့ပြန်ရောက်လာလीဘီဟုခံစားလာရသည်အင်းဆိုသည်မှာကိုပျော်မွေ့ရာနောနေ့ပတ်ဝန်းကျင်ဖြစ်သည်ဆိုလင်းဖဲနီဤခံစားချက်သည်လဲမှန်သောခံစားချက်တာဖြစ်ပါတည်အခန်း20 တိုင်တူတက်ငယ်မိုးတဲများထဲတွင်ဂျူလီနှင့်သူ့ဖခင်တို့ဤကြည့်ကြမှုဖြင့်မိန်းကလေးများသည်ရက်ကန်ရက်နေကြသည်လာပါနုနယ်သည့်ပိုးချီမြများသည့်အလဲယောင်ထဲမှအရိတ်ထဲသို့ရောက်သွားလိုက်အလဲယောင်ထဲသို့ပြန်ထွက်လာလိုက်ဖြင့်အကူးလူးနေကြပြီးလူများသည်ပိုးမြများကြားတွင်စုံချီစံချီသွားလာလျက်ရှိ၏မိန်းကလေးများသည်မိဘများ မှန်နန်းအပြို့တော်များနှင့်တကွာအရက်သူရက်သားများပါဝှက်စင်လေးရှိသောကြိတ်ထမိန်များကိုရက်နေကြခြင်းဖြစ်သည်ဖက်ဖူးยาวปั้นยาวရွှေဖလားยาวပလဲยาวခရမ်းยาวစသည်တို့ဖြင့်ရက်ဖောက်ထားသည့်ထမိန်များသည်တေးသွဲညိုမောင်းသောလက်ချောင်းကလေးများအောက်တွင်တဖြည်းဖြည်းပုံပေါ်လာကြ၏ မြင်နေကြမဟုတ်သူများအဖို့တော်မူထိုမြရှုပ်ထွေးသောခြိထွေးထဲမှထိုသူလှပသောအဆင်းများထွက်လာကြလိမ့်မည်ဟုအ నే ငယ်များထင်စရာမရှိတောက်ပပြိုးပြက်သောပိုးမြင်များ ရင်သွေးကိုတက်ချီစင်းချီဖြစ်နေသည့်ခြေနှင်းတံများနှင့်ပိုးမြေများကြားတွင်သွားလာကူးတန်းနေသောလုံးကလေးများအားကြိရသည်ကိုဖန်နီသဘောကြသည်ပိုးမြေတံများအစုံတွင်အစင်အသွေးတွေပေါ်လာသောပိုးသားထည်ကြီးကိုကြိလိုက်ရသည်ကိုလည်းဖန်နီသဘောကြသည်ပြပြောနေတတ်သည့်ရက်ကန်းတဲလီများအဖို့အချိန်ဒီအေးမကြည့်ထမိန်တထယ်ရရသည်မှအချိန်ကြကောင်းကြမီတို့ရတွင်အထယ်ဖြစ်လာသည့်နှင့်သူတို့ကုံခဲရသောအချိန်တို့သည်အတိတ်တွင်ချိန် ခေတ္တာကသူတို့အဖို့အေးမကြီးတော့ပြီးရွှေနန်းတော်ကြီးရဲ့အချိန်နာရီတို့သည်လဲအနောက်တိုင်းမှာအချိန်နာရီနဲ့မတူ၊ကွဲပြားခြားနားကြသည်ရွှေနန်းတော်ကြီးရဲ့အတွင်းအချိန်ဒီမွေမလျာငိန်သက်နေသည့်ထင်းရသည့်အတိုင်းအနောက်တိုင်းမှာထက်အချိန်ကုန်မြန်သည်ရွှေနန်းတော်ကြီးရဲ့အတွင်းအတိတ်ဆိုသည်မှာလဲချက်ချင်းပြောက်껙သွားကအနာကက်သည်လဲအရေးမထင်ရွှေနန်းတော်ထဲတွင်ပိစုံပန်နှင့်လုံထွေးနေကြသဖြင့်ပိစုံပန်ဟုသည်လဲတကယ်မရှိ ထချင်းအတိတ်ဖြစ်သွားသည်ဆိုသည့်ဏ္ဍာမတရားကိုပင်သတိမထားကြအချိန်သည်လင်းမြန်စွာ၍လျားနေသည့်တိုင်ငြိမ်သက်နေသည်ဟုထင်ရသဖြင့်ရွှေနန်းတော်ကြီးတွင်ဗာမျသတိတတပြောင်းလဲခြင်းမရှိအဆအုံများသည်ပင်အသက်သွေးဖြစ်တော်လဲရင်းတို့သည်လူမှန်ညံပေါ်စသမိုင်းပေါ်စကဲ့သို့ပင်ရှိနေသဖြင့်အချိန်လင်းမြန်စွာ၍လျားနေသည့်ကိုမိသူများသတိမပြုမိကြဖနီဤရွှေနန်းတော်ထဲကဘဝသည်အခြားသောအင်ဒိုချိုင်းနာကျွန်းဆွယ်ကရွှေနန်းတော်ကြီးများ theme ဘဝကဲ့သို့၎င်းယခုမန္တလေးရှိမြို့တော်ကြီးနှင့်သရံတူသည့်ခမ်းမင်းကြီးလက်ထက်တော်ကရွှေနန်းတော်ဘဝကဲ့သို့၎င်းဘာမြပြောင်းလဲခြင်းမရှိသောဇာအတိုင်းဖြစ်နေသည်စုဖျားလက်နှင့်တိဘောမင်းတို့သည်ဤတိုင်းပင်သူ့အလိုအလျောက်နိုးလာသည့်အစ်ထိအိတ်စကြဤအိတ်ပြော်နေစဉ်တွား၍နိုးလင်အိတ်နေသူဤလိပ်ပြာသည်အိတ်မက်သေးကမိမိဤနေရာသို့ပြန်သွားချင်မရဟုမြမတို့ယူဆကြသည်စုဖျားလက်သည်တခါတရံတွင်မင်းကိုးချက်တီးသည် တိအိဆဲ့လေရှိသည့်တိုင်ထုံးစံအာဖြင့်မင်းက်ကြူးတွွန်သည်နှင့်ဆက်ရမးနိုးလာကအစေတော်တို့ကိုခေါ်မြဲဖြစ်သည် ဖန်နီအပါဝင်စုပြလက်ဤအပြောတော်များသည်လိုက်ကကာထားသည့်ခန်းဆောင်အပြင်ဘက်တွင်အသိင့်ရှိနေကြရသည်ဆက်ရမနိုးလာရင်စားတော်ဆက်တို့ကချိုတာဟာစီဟူသည့်မနက်စာပွဲတော်ကို twin လာကြရသည်ချိုတာဟာစီမှာအိန္ဒိယအမျိုးသားတို့၏အခေါ်အဝေါ်ဖြစ်၍မင်းလေးတို့အိန္ဒိယလူမျိုးတို့ရောက်လာသည့်နောက်တွင်ရွှေနန်းတော်သေးတွင်လဲ သူတို့ခေါ်ဝေါ်လေးရှိသည်ဟုသိရ၏ထိုနောက်တွင်မူတနည်းលင်ဝတ်လဲတော်လေးကြိမ်လဲရသည့်ထုံးစံအရာပထမအကြိမ်ဝတ်လဲတော်လဲရသည်ဖဲနီမှာမိသည့်နည်းရွံဖြစ်စေထိုအတိုင်းစုပြားလက်အားဝတ်လဲတော်များဆက်တาย၏အထက်စင်အကြောင်းသည်မိတို့များပြောင်းလဲခြင်းမရှိသကဲ့သို့ရှင်နန်းတော်တွင်တွင်အခစားရသောဖဲနီဤဇာမှာလည်းပြောင်းလဲခြင်းမရှိတော်ပြီး ကတဝါငှက်သည်လောင်အိမ်ထဲသို့ရောက်နေသည့်တိုင်အယယ်အမောမပြတ်လောင်အိမ်အထက်ကောင်းကင်ပြန့်တွင်တောင်ပိုင်းအင်္ဂလန်တွင်ဖန်နီကြာနေကြအ딴ဖြစ်သည့်မိုးဆွေငက်ဤမိတန်ကလိုင်းချက်ခုတ်ကလေးများကသည့်နေကောင်းကင်ရံတွင်ဆူငက်နေတတ်သည်ပန်းဤစုံငှက်တို့ကဟူမတီမပြင်ဝဲနေကြသည် မြလုံးပြပြကိုလုံးနှက်နှက်နဲ့ကြီးကမ်းများလန်ဒန်လမ်းမများတွင်တွေ့နေကြဖြစ်သည့်စာကလေးများကစူညံစွာမိချူးလျက်ဥယျာဉ်တော်သေးတွင်ငပြောရွက်များကိုခင်းပြီးစားရသည့်ထမင်းမြိန်စားရသည့်သပွဲများတပ်ပေများနှင့်အပန်းဖြေဆောင်များကြားတဲ့တွင်တူတူပုံနှံကစားပွဲများမှလည်းနေ့တိုင်းလူလူပင်ရှိသည်တူတူပုံနှံကစားကြပြီးဆိုရင်ထိတ် subset များကိုမြင်သည့်တိုင်းမဖမ်းရဲကြ ဝေယုန်ကြီးတယုန် theme တောက်ပပြိုးပြတ်သောအဝတ်အစားများကို seen ထားသည့်ဆုဖျားလက်ကိုမြင်နေသည့်အတိုင်းမဖန်းရဲကြအသေးလျှောက်လာသည့်ဘူးမတိဘာမတိအပြိုတော်တို့တားရင်ထိတ်ဆုဖျားကိုဖန်းရဲကြသည်ထိတ်ဆုဖျားတူတူပုံနှန်းကစားပြီဆိုလျှင်တိဘောမင်းမအပါအချားမိသူများသူ့ကိုဖန်းရန်ခွင့်မပြုတခါတရံတွင်လည်းစမ်းချောင်းကလေး theme ငါးများကိုအစာကျွေးသည်ငါးကလေးများမှာယဉ်၍နေလီပြီးတခါတရံတွင်လည်းကန်စမ်းမဲ၌ကြသည်အချို့ မှအဖိုးတန်ရေနာများရပြီးအချို့မှာရေမွှေးဆေးရွက်ကြီးစသည်တို့ရတတ်သည်။ဤလေစားစားတော့၍တည်ရတမောအိပ်ပြီးသည့်အခါတွင်ဒုတိယကြိမ်ရွှေကျဲခြင်းဖြစ်သည်။ဘယင်မိဖုရားနှင့်အပြူတော်များသည်စံကြောင်ပေးတွင်နားနေကြသည်။ ပိန်ငင်းငက်မြားကခေါင်းဆိုင်ကျွန်းထိုးလာကရေပြင်သားတို့ရောက်တည်နေအပေါ်တို့ပြန်တက်သွားကြ၏အစိတ်ပြင်သောပိုးမွှားကောင်လေးများနှင့်တူသည်ဈီတော်ပင်ပေါ်တွင်ငက်မြားကတီးဆိုလျက်လက်ပြကလေးများဖြင့်နေကြီးနှင့်အရိတ်ထဲတွင်꿜ကောက်ပြန်တန်းကဝင်းကပါလှဲ့နေကြ၏ မိပြကလေးများနှင့်ငှက်ကလေးများတစ်ဖွဲအပြူတော်များသည့်လေတောက်ပသောထမင်းများကိုဝစ်စင်ကစိန့်လန်ဒီမြက်ခင်းပြင်ပေါ်တွင်လူးလာကူတန်းနေကြရာနေရောင်ထဲသူရောက်လျင်ရွှေရောင်ဖြူဝင်းလျက်ရှိပြီးအရိတ်ထဲသူရောက်တွင်ပလဲရောင်ပြောင်းသွားကြသည် ပြာရီလိုခြုံမြိန်သောပန်းဝတ်မုံတော်တဲ့တွင်လူးထသည်လိုသူတို့မျက်နှာပေါ်တွင်သနပ်ခါရွှေမုံတို့ဖြင့်လိမ့်ချံထားကြသည်အဝေးတွင်မူရွှေရောက်နှင့်ဟင်းတာပဓားရောက်တောက်နေသောရွှေနန်းတော်အဆောင်တော်တို့သည်မိုးတိမ်ကင်းစင်သောကောင်းကင်နောက်ခံတွင်မမကြီးရည်နေကြသည်မြို့ရိုးတိုင်ပိုင်းပေါ်တွင်တရေခုံများတွင်အဆောင်တို့သည်လေးကိုကိုင်းကပြတ်သက်ခေါင်းမိုးတို့သို့ငှက်ဆိုးတို့လာနာလျင်ပြခတ်နိုင်ရန်အသင့်ဆောင်နေကြသည် သူအချိန်၌နမ်းမြို့အတွင်းမှလူများသည်စနီးတပေါ့နှုတ်ကိုပြောဆိုနေကြလိတ်မိမျက်လဲ့ဆရာတို့ဤမျက်လဲ့ဘွဲကိုជីနေကြပြီလိတ်မိသို့မဟုတ်လင်းလဲပါရီရောက်လာသည့်ကုန်ပစ္စည်းအသစ်တို့ကိုတန်းတော်ဖြင့်ជីနေကြပြီလိတ်မိ ညနေလေးချက်တည်း၍မြက်ခင်းပေါ်တွင်အရိတ်များစိတ်ဆာပြုလာသည့်အခါတွင်မူအာလုံးညစာစားရန်အဆောင်သို့ဝင်ကြလီပြီ။အရှင်နှပါတို့သည်လည်းအပြိုတော်များခြံရန်ကနန်းတော်ထဲသို့ပြင်ကျွားသွားကြလီပြီ။ထိုနောက်တွင်ရေမိုးချိုးတန်းစင်ကအဝတ်စားအထက်ကြောင်းမြရဏအစေးရင်တစ်တော့ကိုဝတ်လဲကြပြန်သည်။ထိုနောက်တွင်မူညချိန်ရွှေစကြဲချိန်တို့ရောက်လာကြပြန်၏။ပွဲများအငိတ်များရိမ့်များရုပ်သေးပွဲများမြက်လဲပွဲများနဲ့ဂျုံပါပြ ပွဲများဖြင့်ရွှေနန်းတော်ထည့်တွင်စီကားနေသည် တိချင်းတန်ဂီတတန်စိုင်းတန်ဘုံတန်တို့သည်အတ္တမစဲတော်ရွှေနန်းတော်ကြီးမှဂီတတန်တို့သည်နမ်းမြို့ရိုး၏အပြင်ဘက်ရှိမြို့သူမြို့သားများထံသို့လကောင်အကျဉ်တိုက်ထဲတွင်ရောက်နေသည့်ဆွေတော်မျိုးတော်များထံသို့လကောင်ပြန့်လွင့်နေသည်ထိုဂီတတန်များသည်ဒီတုတ်တို့ဤမိတန်ဇီးကွက်တို့ဤမိတန်ကဲ့သို့လူတို့၏နောက်ကြည့်တော်အတွေးများကိုဖုံးလွှမ်းသွားလေသည်ပထမတွင်မ희တီထိတ်ဆုပြားသည်ရေမိုးချိုးကိုလက်တန့်စဉ်သည် ဤပန်းဤမွားတို့ကိုထိတ် subset ၏နူးညံ့ညိုမောင်းသည့်ကိုဘောတို့ကြာနေစဉ်တွင်တဏှာမဂါထာမဏ္နှို့ကိုရွတ်ပေးရသည်ထို့နောက်ခေါင်းလျှော်ကနူးညံ့သည့်ပွားဘာဖြင့်တုတ်ပေးရသည်ထို့နောက်ပါရိမာလာတော်ဤမွေးတို့ကိုဆွတ်ဖြန်းကခေါင်းလျှော်သည့်သဘင်တို့ကိုဖြီးတင်ပေးရသည် စထောင်းအနယ်တွင်စိမ့်စတို့တို့ကုကိုဆိုင်ထားပြီးဘေးတွင်ပန်းတပွင့်ပန်းထားတတ်သည်ထိုနောက်မျက်နှာပေါ်တွင်တနခါပပလိန်သည်မြက်လုံးမြက်တောင်နှင့်နှုတ်ခမ်းတို့တွင်ဆုံးပိနေသောတနခါများကိုနူးညံ့သည့်ပိုးစကလေးများဖြင့်ပုတ်သည်နောက်ဆုံးတွင်ပါရိမလာသည့်ဆိုးဆီကိုပားနှစ်ဖက်နှင့်နှုတ်ခမ်းတို့အပေါ်သို့ခတ်ပြေးပြင်းသည်ဆုဖျားသည်တာမန်နီများတွင်အကောင်းစားပိုးဖြင့်ရက်လုတ်ထားသည့်ကွန်ယိုးစင်တို့မဟုတ်ပွင့်ရိုက်ထမိန်ကိုဝတ်ဆင်ထားသည် ခါကြီးရက်ကြီးများတွင်ကြိတ်ထမိန်ကိုဝစ်စင်တက်သည်။အောက်ခန့်ထမိန်မှာအဖြူရောင်ချီလုံးချီဖြစ်ပြီးထမိန်တထဲလဲတိုင်းအောက်ခန့်ချီလုံးချီအသစ်စက်စက်တထဲကိုခံ၍ဝစ်လိရှိသည်။ခြေတွင်ခရမ်းရောင်ကတိပါပုံတော်ဖနက်ကိုစီးထားပြီးကိုယ်တွင်ပန်းပွင့်ပန်းခတ်တို့ရေးချေထားသောရင်စည်းကိုစီးလိရှိသည်။ထိုအပေါ်တွင်မှအဖြူရောင်ထမသိန်းအင်းချီကိုဝစ်ပြီးလျင်ရာသည့်ဥတုနှင့်အချင်းခါကိုလိုက်၍ပွားကိုအမျိုးမျိုးချုံသည်။ လေတွင်မူစိန်ပြက်သုံးခုကိုဆင်းဝှက်ထားပြီးနားတွင်စိန်နှဒောင်းပန်သည် သူမ ्यास ိုလင်ပင်ထိတ်ဆုပြား၏ဝဆားစီရင်မှုသည်ပြီးဆုံးလေပြီထိတ်ဆုပြားသည်ញိန်သက်စွာထိုင်နေသည့်တိုင်တဖြ ệp ဖြ ệp တောက်နေသောမီးရံတစ်ခုနှင့်တူးနေသည်အလှကြီးမဟုတ်သည့်တိုင်တာမန်အချင်းတွင်ဖြစ်စေစိတ်ဆိုးနေသည့်အချင်းတွင်ဖြစ်စေထိတ်ဆုပြားသည်ခန့်ညား၍အင်ဒြေနှင့်နေသည်ထိတ်ဆုပြားနှင့်အပြောတော်များသည်တနည်းလျင်၃ချိန်အဝတ်လဲကြရသည်အပြောတော်များမှအမြဲတမ်းထမိန်အစ်တို့ကိုဝတ်ဆင်ရသည့်အတွက်ရှင်နန်းတော်ကြီးတွင်ထမိန်များစွာလိုတတ်သည် အပြူတော်များမှာတူတူပုံနှံ့ကစားခြင်းလှေလော်ခြင်းသမင်းချက်တန်းကစားခြင်းတကြံအခါတို့ရောက်ရင်ရေပက်ရခြင်းစသည်တို့ကြောင့်တို့့ဥပ္ပဒါများလဲကြကြမခံပါထိုအခါတွင်ဂျူလီလိုဤရက်ကန်းယုံသည်အလောက်အယားသည်ဟု၍ပင်မရှိတော့ပါ ရွှေနန်းတော်ကြီးထဲတွင်ရှိသည့်ဖနီဤဘွားသည်ဤတို့အချိန်ကုန်ရှိသည်ပုံစံကြနေသောစိတ်ကူအိမ်မက်များသည်တစ်ခုပြီးတစ်ခုလွန်မြောက်သွားကြ၏ရက်ထဲကြီးသည်ရက်ကန်းချဲ့ထားသည့်ပိုးချိုးများအတိုင်းတစားထက်တစားပြီးမှတ်မသည့်ရဲ့၍ပြီးသွား၏နောက်ဆုံးလွန်သွားကိုထိုးလိုက်ပြီးသည့်နောက်ရဲ့၍အဝေးသို့ကြီးလိုက်သည့်အခါတွင်မှပြီးသွားသောရက်ထဲလူရွှေနန်းတော်ကြီးထဲတွင်ရှိသည့်ဖနီဤဘွားသည်ဤတို့အချိန်ကုန်လျက်ရှိသည်ပုံစံကြနေသောစိတ်ကူအိမ်မက်များသည်တစ်ခုပြီး လွန်မြောက်သွားကြ၏။ယက်ထဲကြီးသည်ယက်ကန်ယက်ထားသည့်ပိုးကျိုးများအတိုင်းတစားထက်တစားပြီးမှန်းမသိပြီးသွားခဲ့သည်။တို့ယာတွင်ဖဲနီသည်ထိုပိုးထဲကြီးပြီးသွားသည်ကိုမသိလိုက်။နောက်ဆုံးလွန်သွားကိုထိုးလိုက်ပြီးသည့်နောက်ယက်၍အဝေးသို့ကြီးလိုက်သည့်အခါတွင်မှပြီးသွားသောယက်ထဲလိုစိတ်ပြတ်အံ့ဩသောအကြည့်ဖြင့်ငြင်း၍ကြည်နေမိသည်။ရခင်ကထိုနေရာတွင်ထိုယက်ထဲကြီးမရှိခဲ့။ယခုမှယက်ထဲကြီးရောက်နေလိမ့်မည်။ထိုအခါကြာမပင်မစ္စတာလန်ဆင်ကဲ့သို့ ပင်ဖဲနီဒီလည်းမျောလင်းချက်နဲ့တကယ်အဖြစ်တို့ကြားကဘဲပုံဘဲနီးကြော်ပြက်လာခဲ့တီကိုနားမလည်နိုင်အောင်ဖြစ်နေသည်မစ္စတာလန်ဆင်ကဲ့သို့ပင်တငီငီတောက်လောင်နေသည့်ဘွားဟူသည့်အရာသည်မိမိခြေရင်းတွင်ပြန့်ပြူးနေခြင်းမရှိတော့ဘဲမိမိနောက်တွင်မိတို့မိပုံကြံရက်ခဲ့တီကိုစဉ်းစားမရနိုင်အောင်ဖြစ်နေသည်ယက်ထဲကိုစတင်ရက်လုတ်စင်ကမူထိုယက်ထဲသည်လှပသောရောင်စုံယက်ထဲကြီးဖြစ်လိမ့်မည်ဟုတွေးကာရောင်စုံတောက်ပနေသည့်ပိုးမြင့်ကလေးများကိုသာ စီခဲ့သည်ဘာကိုမှမစင်စားခဲ့ရွှေနန်းတော်ကြီးဤဘဝတည်းဟူသောရထေအတွင်းသူ့ကိုအစွဲဆောင်ဆုံးသောပိုးချိုးမြင်မှာချုံမောလှပသောပြင်သစ်အင်ဂျင်နီယာလေးဖြစ်သည်ယခုချိန်တွင်မ혜တီကြီးဖြစ်လာသည်ဖြင့်အရှင်နန်းတော်ဖရာဟူခေါ်ရသောစုဖျားလက်သည်လဲရခင်အတိုင်းပင်ဘာမြပြောင်းလဲခြင်းမရှိ ဖဲနီသည်နိုင်ငံသားတွင်ခ ắt ကြကြနေခဲ့ပူပြီးဖြစ်သည့်အလျောက်အမြောက်အပင်းနဲ့စိတ်ရင်းစင်နာအမှန်တို့ကိုမိတို့ရောမြွေတုံးတုံးရမြေကိုလည်းတီးခဲ့လီပြီးမိမိနဲ့စုဖျားလက်တို့သည်တအူးကိုတအူးနားလေ၍တယောက်အကြောင်းတယောက်တိကြသည်တိယုံများမကခန်းစားမိကြသည်အမှန်အဖျင်းစုဖျားလက်သည်စိတ်နေစိတ်ထားအရာတွင်သူထက်သားသည်ဟုဆိုရလိမ့်မည်စုဖျားလက်သည်ရဆက်ကြံကြုပ်၍တရီလေကောင်းသည်ဤဒီမှာဖဲနီတွင်မရှိသည့်အရေးချင်းဖြစ်သည်စုဖျားလက်သည် သူ့လမ်းတွင်ရှိသည့်အတားအဆီးမှန်သည်များကိုဖယ်ရှားသွားသည့်မိမမျိုးဖြစ်သည်သူကြင်ရော်ဖြစ်တော်တီဘောမင်းနှင့်သူတို့ကိုဌိနှံတွင်မြဲဖို့ဆိုလျင် ဘဲဒုကိုများမှုမီမဟုတ်ရွှေနန်းတော်ကြီးအပြင်ဘက်တွင်ဖြစ်နေသည့်အကြောင်းရာတို့နှင့်ပတ်သက်၍ဗဟုသုတနှဲချင်းဆွေမျိုးသားချင်းတို့အပေါ်၌ထောက်ထားညာတာမှုကင်းခြင်းစသည်တို့ကြောင့်သားလျင်စုဖျားလက်သည်ကြီးမြတ်သောမ희သည်တပါးမဖြစ်ခဲ့ခြင်းဖြစ်သည်ထိုဖြစ်မျိုးကိုမကြုံခဲ့ဘူးသေးသည့်တိုင်ဖဲနီဤပင်ကိုတဘာဝသည်စုဖျားလက်ကဲ့သို့ပင်အလိုကြီး၍မနာလိုဝန်တိုတတ်သူဖြစ်သည်ထိုမှလွဲလျင်မူဖဲနီသည်စုဖျားလက်လောက်စိတ်ဓာတ်ပြက်သားကြံ့ခိုင်ခြင်းမရှိစု ပြလက်လို့မင်းမျိုးမင်းနွယ်လဲမဟုတ်တနေ့၌စီလာသည်ရွှေနန်းတော်ကြီးထဲသို့အခစားဝင်သည့်တွင်စုပြလက်သည်ဖဲနီမနာလိုဝင်တိုးခြင်းရှိမရှိလှမ်း၍အကဲခတ်နေသည်ဖဲနီသည်အဆအတွင်စီလာကိုစိုက်ကြည့်နေပြီးနောက်ပြုံးပြလိုက်သည်ဖဲနီသည်မိသူကိုများအကြောင်းရုံမရှိကြားဝွန်အာရတော်တွင်မိမိအိမ်နှိမ့်ဆန်ဘဝတွင်ရှိခဲ့စဉ်မိမိအပေါ်တွင်ကောင်းခဲ့၏သူတို့ကိုချီးမြှောက်စားလို၏ ထိုကြောင့်စီလာကိုမန္တလေးသို့ပြန်ခေါ်ရန်ဆုပြလာကကလာဝန်အာရတွန်ကိုမိန်ခခဲ့သည့်ကလာဝန်သည်ဆုပြလာ၏အမိန့်ကိုမငင်းဆန်ရ။ပြန်ရောက်သည့်အခါတွင်ကလာဝန်မစ္စစ်အာရတွန်ကိုဝင်ကြီးကတော်များနှင့်မှုကြီးများဤကတော်များကအဲ့ကျို့တော်ဖြစ်ခန့်အပ်ပြီးတမိဖြစ်သူစီလာကိုကောင်းစွာချီးမြှင့်ကာ အိုးအုတ်များဗရမများလက်စွပ်များရွှေခွက်များတနာတော်မူခဲ့သည်စီလာမှအမှုတော်ထံဘွားကိုနေတတ်သူဖြစ်သည့်အလျောက်ရွှေနန်းတော်ကြီးသို့ပြန်ရောက်ခြင်းကိုခြေနှက်နေသည်ရန်ကုန်တွင်ရှိသည့်ကိုရွှေပိဟိတာနာပြုတ်เจ้าမှပြင်းရင်ညီငွေဖွဲဘွားနေစာလျင်ရွှေနန်းတော်ကြီးတွင်အခစားရခြင်းသည်မနိုင်ရှင်သားအောင်ပြောစရာကောင်းနေသည်မန္တလေးသို့ရောက်သည့်အချိန်မှစ၍စီလာတို့တာအမိသည်ရွှေနန်းတော်ကြီးထဲ၌တပတ်လည်9ရက်ဝင်ရောက်ခစားရသည် တဲ့င်းဘတ်ကုံရက်များတွင်မှကလာမျိုးရှိကလာဝင်แท้တို့ပြန်ကြရသည် ဖယ်နီမာမူရွှေနန်းတော်ကြီးထည့်တွင်အနေကြာလာသည့်အလျောက်ရွှေနန်းတော်ကြီးအကြောင်းကိုရခင်ကထက်ပိုး၍တည်လာခဲ့လေသည်။ရှိုဝဲ၍အတိရခက်သောရာဇစင်းသည်လည်းသူအားရခင်ကဘေးတွင်မကြာခဏဟောခဲ့သည့်အတိုင်းယခုမူဖယ်နီနှင့်ရွှေနန်းတော်ကြီးကိုတသားသည်ဖြစ်သည့်အလျောက်ရခင်ကကဲ့သို့ရင်းနှီးစွာဆက်ဆံခြင်းမပြုတော့ဘဲခက်ရှောင်ရှောင်နေသည့်ကိုတွေ့ရ၏။ထိုဖြစ်ရာရာဇစင်းနှင့်ဖယ်နီတို့ကြားတွင်ရှိနေသောတရားသည်ပိတ်သွားခဲ့ပြီ။ ဖယ်နီဒီရွှေနန်းတော်ကြီးအကြောင်းကိုအမွေးထူမှမတ်ဖုံးထက်ပင်တည်နေလိပြီမတ်ဖုံးသည်ရေနာပုံနေပြီးတော်တော့ပြောင်း၍ဌိနန်ဆိုင်သည့်အခါတွင်အမရပူရားမှပါလာခဲ့သူဖြစ်သည်မတ်ဖုံးကိုမင်းတို့မင်းကြီးလက်ထတော်ကလေးကမြင်ခဲ့ပူသည့်တိုင်မတ်ဖုံးသည်ရွှေနန်းတော်ကြီး၏အစိတ်ပိုင်းဖြစ်သောကိုယခုမှသာလျှင်ဖယ်နီလက်ခံခြင်းဖြစ်သည်အမွေးထူမတ်ဖုံးသည်အပြိုးဆို့အနိဋ္ဌိုင်နူးညံ့သိမ်မွေ့၏အကယ်၍ဖယ်နီသာစိတ်ကူးဉဏ်ကွတ်မြူတတ်သည်ဆိုလျှင် မဖုံးကရွှေနန်းတော်ကြီးကိုစောင့်ချက်နေသည့်ထီးချက်ဆောင်နတ်သမီးအဖြစ်မြင်ပေးလိုက်ပြီ။ယခုမူအလဲခစ်တောင်ကလူပြက်လက်ဆွဲတော်များကိုသဘောထားကြတဲ့တော့မဖုံးကလည်းစိတ်သဘောထားကောင်းသည့်အံ့ဩစရာလူတစ်ယောက်အဖြစ်သားမြင်နေသည်။ယခုအချိန်၌အမွေးထူမှမဖုံးမှအိုမဲလှလီပြီးအမွေးတွေထူထက်လျက်ရှိသောသူရင်ကိုမြည်၍မိသည့်ကလေးများလည်း တို့ချိုးဆူခြင်းကိုမပြုကြတော့ပြီတောက်ပသေးငယ်သည့်မြေလုံးကလေးများပေါ်ယုံများမျက်နှာတစ်ပြင်လုံးတွင်ဖုံးအုပ်၍နေသောအမွေးအမင်တို့သည်လည်းငယ်တုံးကားဲ့သို့ညိုမောင်းနူးညံ့ခြင်းမရှိကြတော့ပြယောင်တန်းကတချို့နေရာများတွင်ဖြူဖွေးလျက်ရှိလျိပြီးဆန်းကြယ်သောနန်းအောင်ဆောင်အခမ်းအခန်းထည့်ရှိမိတဲနေထိုင်သည့်နန်းတော်သူနန်းတော်သားများအဖို့ အတော်မူအမွေးထူမှာမတ်ဖုံးသည်အထူးခြားဆုံးအတော်ဆုံးမျိုးသမီးတစ်ယောက်ဖြစ်သည်အမွေးထူမှာမတ်ဖုံးဤအတန်သည်နှခေါန်တန်အနေငယ်ပါသည့်တိုင်အံ့ဩဖွယ်ကောင်းလောက်အောင်ထူးသားနီညံ့သည်အကျဉ်းချခံနေရသည့်မိဖုရားများမင်းသမီးများကိုတို့၍ရှီစုမဲစုကလေးများကိုပေးကမ်းလျင်အမွေးထူသည်မတ်ဖုံးသည်ဒေသစွာဖြီးထားသည့်သူခေါင်းကိုလက်ဖြင့်ထောက်ကာကြိတ်ရွေကိုကျွေးတတ်သည်ရှေးလျသောရှာရှိသည့်ခွေးအူသကဲ့သို့အမွေးထူမှာမတ်ဖုံးသည်လည်းအကျဉ်းတိုက် သူတို့သွားကလူတို့ဤအကျဉ်းနာကင်းမဲ့ပုံကိုငင်းညူငိုးကျွေးခြင်းပြုတတ်သည်အမွေးထူမှတ်ဖုံငယ်စဉ်ကသူအားအကျဉ်းလင်မယားအဖြစ်လက်ထပ်ယူမိသူရှိလျှင်စုလက်များစွာပေးမိဟုမင်းတို့မင်းကြီးမိန်တော်မူခဲ့သည်တခါကမှသူခင်ပွန်းသည်အမွေးထူသောမယားကိုရားခဲ့သည့်အတွဲကံကောင်းသည့်ဟုယူဆခဲ့သည် သူကလေးငယ်များကလည်းသူတို့ဤနှုတ်ထွေးသောပါကလေးများကိုပိုးမြင့်လိုနူးညံ့သောသူရင်ဘတ်မွေးတဲ့တွင်မြုံနှံရင်သူတို့အမေဤရင်တွင်အချားသောအမေများဤရင်တွင်ထက်မွေ့လျော်ပွဲကောင်းသည်ဟုထင်ခဲ့ကြသည်သူနီသည်အမွေးထူမှမတ်ဖုံးကိုကြည့်၍ရင်မြီ၏တို့ရတွင်အချားသူများဒုက္ခရောက်သည့်အခါတွင်ကိုတိုင်းခံစားရသကဲ့သို့ဒုက္ခရောက်သူတို့ကိုကူညီခဲ့သူမှာရွှေနှန်းတော်ကြီးတစ်ခုလုံးတွင်အမွေးထူမှမတ်ဖုံးတယောက်သာရှိသည်ကိုတွေ့လာခဲ့ရသည် မွေးထူထူဖြင့်အယုတ်စိုးအကြီးတန်သည့်အတွက်ရ ෝජ ီးပြီးသည့်အနေဖြင့်မဖုံအားခွေးတကောင်ကဲသူသစ္စာရှိသောသဘာဝမျိုးကိုဏိယမကြီးကပေးခဲ့သလောမဆိုနိုင်ရွှေနန်းတော်ကြီးထဲတွင်ဇက်ချသောလူသုံးဦးရှိရာ၌ဂျာမန်လူမျိုးတမားတော်ဒေါက်တာကဖဲမှာ꽌လွန်ခဲ့ပြီယခုမူ ကူရာရာဂျစ်စေနဲ့အမွေးထူမှာမတ်ဖုံးတို့သာလင်းကြံခဲ့သည်အမွေးထူမှာမတ်ဖုံးသည်မြမလူမျိုးစစစ်ဖြစ်၏တို့ရတွင်လောဘကြီး၍အပျော်ပါမှတ်သောအပေါ့အလွင်တို့ဖြင့်သာအချိန်ကုန်သောရွှေနန်းတော်သူရွှေနန်းသားတို့ထဲတွင်မတ်ဖုံးသည်တကယ်ပင်ဇာတိခြားဖြစ်နေသူတည်းအူးဖြစ်ချေသည်တမုံ